ဒီကနေ့သာသနာတော်နှစ်2562ခုကောဇာတက္ကီ1380ခုဒုတိယဝါဆိုလပြည့်ကျော်17ရက်2018ခုနှစ်6လပိုင်း9ရက်အင်္ဂါနေ့ညချမ်းခါကာလမှာရန်ကုန်တိုင်းဒေသကြီးလဲကူမြို့ရွှေမန်တင်ကျေးရွာသစ္စာရွှေစီကျောင်းတိုက်တွင်မှာဆင်ကျင်းပကြတဲ့မနေ့ချိန်မြောက်တော့8ချိန်မြောက်နော်ပထမအချိန်မြောက်9ရက်တာတရားစခန်းပွဲမှာတရားဘာဝနာများကြိုးစားအထောက်ကြဖို့ရောက်ရှိလာကြတဲ့တရားဓမ္မပေါင်းတော်ကောင်းတို့ကိုဒီကနေ့ပထမဦးဆုံးနေ့လှုပ်ပေးတရားအနေနဲ့တရားဘာဝနာများကြိုးစားအထောက်ကြမဲ့ယောဂီတို့အတွက်တရားဘာဝနာကိုဘယ်လိုကြိုးစားအထောက်ရမလဲဆိုတာလေးကိုတော့အကျဉ်းမြင့်လောက်ပဲဦးဇင်းတို့ပြောပါနော်တရားဘာဝနာအထောက်ခြင်းရဲ့အကျိုးကျေးဇူးကိုတော့အဓိကထားပြီးတော့ပြောပါမယ်တရားဘာဝနာအထောက်ပုံကိုဘာကြောင့်အကျဉ်းမြင့်လေးပဲပြောမှလဲဆိုတော့ယောဂီတွေကအလုံးတရားအထောက်ကြတာချိန်ပေါင်းများစွာရှိနေကြတဲ့ပုဂ္ဂိုလ်တွေကြီးပါနော်ဒါကြောင့်တရားအထုတ်လို့ရရှိမဲ့အကျိုးကျေးဇူးကိုပဲဦးဇင်းတို့ဦးစားပေးပြီးတော့ပြောပါမယ်အဓိကမိမိတို့လုပ်ကြမဲ့ဒီလုပ်ငန်းရဲ့အပေါ်မှာယုံကြည်မှုတရားတရားတိုးစေဖို့ပေါ့နော်ဦးဇင်းတို့ဒီအလုပ်ကိုလုပ်တယ်ဆိုတာယုံကြည်မှုတရားတရားရဲ့တွန်းအားနဲ့သွားကြရတာပါဟုတ်လားယုံကြည်မှုတရားတရားထက်တန်ရင်ထက်တန်သလောက်ကြိုးစားအထောက်မှုဝိရိယတရားထက်တန်လာတာပါပဲဝိရိယထက်တန်ရင်ထက်တန်သလောက်တတိဆွဲမြဲလာတာပါပဲတတိဆွဲမြဲရင်ဆွဲမြဲသလောက်တမာတိတည်လာတာပဲတမာတိတည်ရင်တည်သလောက်ဒီခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိမြင်နားလည်မှုလို့ဆိုတဲ့ပညာတရားထက်မြက်လာတာပါပဲအဓိကတရားတရားရဲ့တွန်းအားနဲ့သူတော်ကောင်းတရားတွေအရှိန်ပြင်းပြင်းဆက်လက်ပြီးတော့လဲပတ်နိုင်ဖို့ပေါ့နော်ဒါကြောင့်ဒီလုပ်ငန်းရဲ့အကျိုးရလဒ်ကိုပဲအဓိကဦးဇင်းတို့ဦးစားပေးပြီးတော့ပြောပါမယ်တရားဘာဝနာအထုတ်ပုံဆိုတာကတော့အလုံးအထုတ်နေကြလဲဖြစ်တဲ့အတွက်ကြောင့်အထူးပြောဖို့မလိုဘူးထင်ပါတယ်ဒါပေမဲ့တချို့အခုမှစပြီးတော့တရားစခန်းဝင်ဖို့တဲ့လူဆိုတာလည်းပဲပါသေးတယ်နော်နည်းနည်းတော့ရှိတာတော့အဲ့လိုပုံကိုယ်တွေအတွက်ဘယ်လိုအထောက်ရမလဲဆိုတာကိုဦးဇင်းတို့ယောဂီတို့ကိုဝေထားတဲ့စာအုပ်လေးထဲမှာအကျဉ်းမြင့်တော့နော်အကျဉ်းမြင့်ဆိုပေမဲ့လို့အဲ့ဒီဥစ္စာလေးကိုတည်တည်ချာချာဖတ်ကြည့်မယ်ဆိုရင်တော်တော်လေးလည်းပြည့်စုံတယ်လို့ထင်ပါတယ်နော်အဲ့တော့မိမိတို့ထိုင်နေတဲ့အချိန်မှာတော့အာနာပါနကမ္မထံကိုအဓိကဦးစားပေးပြီးတော့ရှုမှတ်ပွားများကြဖို့အာနာပါနကမ္မထံနဲ့အစင်မပြေကြတဲ့ပုဂ္ဂိုလ်တွေပါရင်လည်းပဲထင်ရှားဖြစ်ပေါ်ရာတဘာဝတရားကိုပဲတတိထားပြီးတော့နေရင်ဖြင့်ထိုင်နေတဲ့အချိန်မှာရှုမှတ်ကြဖို့အဲ့ဒီထဲမှာဦးဇင်းတို့ရေးထားပါတယ်။ကျန်တဲ့အချိန်တွေမှာတော့ဒီခန္ဓာမှာဖြစ်ပေါ်နေတဲ့တဘာဝတရားတွေကိုဖြစ်နေတဲ့အတိုင်းလေးရိုးရိုးလေးတိပြီးတော့နေသွားဖို့ပါပဲ။ဟောတရားအထုတ်တယ်ဆိုတာဒုက္ခသစ္စာဆင်းရဲခြင်းအမှန်ဖြစ်တဲ့ဒီခန္ဓာရဲ့တဘာဝကိုသိဖို့မြင်ဖို့ကြိုးပမ်းအထုတ်ကြရတာပါဒီခန္ဓာရဲ့သဘာဝကဒုက္ခသစ္စာပဲဆင်းရဲခြင်းအမှန်တရားပဲဒါကိုတရားဓမ္မတို့ဦးဇင်းတို့တွေကကောင်းကောင်းနားမလည်ကြသေးဘူးနားမလည်ကြတဲ့အတွက်ကြောင့်ခန္ဓာကိုယ်ကိုဆင်းရဲတယ်လို့မသိလို့ဘဝကိုဆင်းရဲတယ်လို့မသိလို့ဒီဘဝရဲ့ပုံမှာမမောမှုဆွဲလန်းမှုတတ်မဲ့မှုဒါတွေဖြစ်နေတာပေါ့နော်အဲ့ဒီခန္ဓာရဲ့ပုံမှာဘဝရဲ့ပုံမှာဆွဲမဲ့မှုမကင်းတဲ့အတွက်ကြောင့်ပဲဆင်းရဲတဲ့ခန္ဓာဟာဆက်ရပြီးတော့ဆင်းရဲဒုက္ခကိုရင်ဆိုင်ကြရတာတွေ့ကြကြုံကြရတာဒါကြောင့်တရားအထုတ်တယ်ဆိုတာဆင်းရဲခြင်းအမှန်ဖြစ်တဲ့ဒီခန္ဓာရဲ့သဘာဝကိုအမှန်အကန်သိဖို့အတွက်အထုတ်ရတာပါအဲ့ဒါကိုဘယ်နည်းနဲ့အထုတ်ရမှာတော့ဆိုတော့တတိထားတဲ့နည်းနဲ့အထုတ်ရမှာပါဒီခန္ဓာဟာအကောင်းလားအဆိုးလားဆိုတာကိုသိဖို့အတွက်တတိနဲ့ပဲစောင့်ကြည့်ပြီးတော့အဖြေမှန်ရှာတဲ့သဘောပါပဲဟုတ်လားအဲ့တော့ဝင်လေထွက်လေဆိုတာဒီခန္ဓာကိုယ်မှာဖြစ်နေတဲ့အလွန်မှအချက်အချာကြတဲ့အခြေခံကြတဲ့သဘာဝတရားကြီးပါနော်
ဒါကြောင့်ဝင်လေထွက်လေကိုဝင်တိုင်းထွက်တိုင်းတတိကမိအောင်ကြိုးပမ်းကြရတယ်ပေါ့အဲ့ဒါကိုဦးဇင်းတို့ကြိုးပမ်းအထောက်ရင်းဖြင့်ဒီခန္ဓာရဲ့သဘာဝကိုတဖြည်းဖြည်းနဲ့နားလည်လာမယ်ပေါ့အဲ့လိုနားလည်မှုရှိလာတာနဲ့အမျှကိုယ့်ရဲ့စိတ်ထဲမှာအကြည်လင်မှုချမ်းသာမှုငြိမ်းအေးမှုဒါတွေဟာတရားကိုသိရင်သိသလောက်တရားကိုသိတယ်ဆိုတာကခန္ဓာကိုယ်ရဲ့အကြောင်းကိုအမှန်ကန်သိတာကိုပြောတာပါဒီခန္ဓာရဲ့အကြောင်းကိုအမှန်ကန်သိရင်သိသလောက်နောက်ချမ်းသာမှုငြိမ်းအေးမှုဆိုတာကလည်းပဲသူဟာနဲ့သူဖြစ်ပေါ်လာတဲ့သဘောပဲเนาะဒါကြောင့်ပိဋကဘောသူတော်ဟောင်းတို့တရားအထုတ်တဲ့အပိုင်းမှာတော့ပြင်တို့ကြည်ကြည်ပြည့်ပြည့်ကြီးမပြောတော့ပါဘူးเนาะမိမိတို့အထုတ်နေကြအတိုင်းပဲဇေလုံးလဝရိယထက်ထက်တန်တန်နဲ့ကြိုးစားအထုတ်ကြဖို့ပေါ့အဲ့တော့ဦးဇင်းကဘာကိုပဲဦးစားပေးပြီးတော့ပြောရင်လဲဆိုတော့ဒီတရားဘာဝနာလုပ်ကိုကြိုးစားအထုတ်လို့ရရှိမဲ့အကျိုးကျေးဇူးပေါ့ဒီနေရာဖြင့်မိမိတို့ရည်မှန်းချက်ထားပြီးတော့ညှော်မှန်းပြီးတော့ထားတဲ့အကျိုးရလဒ်လို့လဲဆိုရင်လည်းအဲ့ဒါကဘာလဲဆိုတော့မသေးခင်မှာလည်းပဲချမ်းချမ်းသာသာနေတတ်ထိုင်တတ်ဖို့ဟုတ်လားသေတဲ့အခါမှာလည်းပဲကြည်ကြည်လင်လင်ချမ်းချမ်းသာသာနဲ့အားကိုးရအစစ်အမှန်နဲ့နော်အစဉ်အတန်းမြင့်မြင့်ဘဝတန်တရားမှာနော်အစဉ်ပြေပြေရှောက်လန်းနိုင်ဖို့မြတ်စွာဘုရားကပညာပရိဟိနသုတ်တံမှာဒီခန္ဓာရဲ့အကြောင်းကိုအမှန်ကန်သိမြင်နားလည်တဲ့ဉာဏ်ပညာကိုသာရမယ်ဆိုလို့ရှိရင်ဒီဒိဋ္ဌေဝဓမ္မေဒုက္ခဝိရတိအဝိဃာတအနုပါယတာအပရိလာဟကာယတဗေဒပရမရဏသုကတိပါတိကင်္ခာလို့အတိအလင်းဟောပါတယ်အတိဘက်ကဘာပြောလို့ဆိုတော့ဝါခန္ဓာရဲ့မတည်မြဲတဲ့သဘာဝကိုအမှန်ကန်သိမြင်နားလည်တဲ့ဉာဏ်ပညာတော့ဆင်းရဲတဲ့ဒုက္ခသစ္စာကိုအမှန်သိကြတဲ့ဉာဏ်ပညာကိုသာရမယ်ဆိုလို့ရှိရင်တဲ့အဲ့ဒီပုဂ္ဂိုလ်ဟာဒိဋ္ဌေဝဓမ္မေအခုလောလောဆယ်ပြစ္ဆခတ်နေရတဲ့အခိုက်အတန့်မှာကိုပဲဒုက္ခချမ်းချမ်းသာသာဝိရတိနေရလိမ့်မယ်အဝိဃာတံဆင်းရဲခြင်းမရှိဘဲနဲ့အနုပါယတံပင်ပန်းခြင်းမရှိဘဲနဲ့အပရိလာဟံပူလောင်မှုမရှိဘဲနဲ့ဒုက္ခချမ်းချမ်းသာသာဝိရတိနေရလိမ့်မယ်လို့အတိအလင်းဝန်ခံထားတယ်ကိုယ်ခန္ဓာရဲ့အကြောင်းကိုအမှန်ကန်သိတဲ့ဉာဏ်ပညာကိုသာရမယ်ဆိုရင်တရားဓမ္မတို့ဦးဇင်းတို့တွေနေရတဲ့အခိုက်အတန့်မှာမစင်ရဲပဲနဲ့မပင်ပန်းပဲနဲ့မပူလောင်ပဲနဲ့ချမ်းချမ်းသာသာနေရမယ်လို့ပြောတယ်နော်မစင်ရဲပဲနဲ့အဝိဃာတံအစင်ရဲဟုဆိုတော့ချမ်းသာတယ်ပေါ့နော်ပြီးတော့ဗာပြောတော့အနုပါယတံမပင်ပန်းပဲနဲ့မပင်ပန်းမှုဆိုတော့တတ်တာတယ်ပေါ့ပြီးတော့ဗာပြောတော့အပရိလာဟမပူလောင်မဲနဲ့မပူလောင်မို့ဆိုတော့ငြိမ်းအေးတယ်ပေါ့နော်ချမ်းချမ်းသာသာတက်တောင့်တက်တာငြိမ်းငြိမ်းအေးအေးဘဝမှာနေနိုင်ခွင့်ရှိမယ်ပေါ့ခုတကယ်မှတို့ဦးဇင်းတို့ဘဝမှာနေနေတဲ့အချိန်မှာအမြဲတမ်းချမ်းချမ်းသာသာကြီးနေရသလားဟုတ်ဘူးစိတ်တွေပူလောင်ပြီးတော့စိတ်တွေညစ်ပြီးတော့စိတ်တွေရှုပ်ထွေးပြီးတော့နေရတာတွေအများကြီးမရှိဘူးလားဒါစိတ်တွေဘာလို့ဆင်းရဲနေတာလို့ဆိုရင်ချမ်းသာအောင်မနေတတ်လို့ပေါ့ဟုတ်တယ်မဟုတ်လားစိတ်တွေဘာလို့ပူလောင်တာတုံးလို့မေးရင်အေးချမ်းအောင်မနေတတ်လို့နော်အဲ့တော့ဘဝမှာငြိမ်းငြိမ်းအေးအေးချမ်းချမ်းသာသာနေတတ်ဖို့ဆိုတာကိုယ်တိုင်ပဲဘာလို့ကြမှာလေ့ကျင့်ကြမှာကြိုးစားကြရမှာအဲ့ဒါမြတ်စွာဘုရားကတော့ဒီခန္ဓာရဲ့အကြောင်းကိုအမှန်ကန်သိတဲ့ဉာဏ်ပညာရရင်ရသလောက်ဒီလိုဟာချမ်းချမ်းသာသာတက်တောင့်တက်တာငြိမ်းငြိမ်းအေးအေးနေကိုနေရလိမ့်မယ်လို့အဲ့လိုဟောတယ်များစုကဒီခန္ဓာရဲ့အကြောင်းကိုအမှန်ကန်မသိတဲ့အတွက်ကြောင့်ပူပူလောင်လောင်စနေရဲပင်ပင်ပန်းပန်းပဲနေကြရတာများပါတယ်အဆန်ရှိတာမရှိတာနဲ့မဆိုင်ဘူးနော်လောကီပညာတတ်တာတွေမတတ်တာတွေနဲ့လည်းမဆိုင်ဘူးဟုတ်လားအသိဉာဏ်ပညာရှိရင်ရှိသလောက်ချမ်းချမ်းသာသာတက်တောင့်တက်တာငြိမ်းငြိမ်းအေးအေးနေခွင့်ရှိမှာပဲတို့တရားအထုတ်တယ်ဆိုတာအဓိကကလောလောဆယ်ပြစ္ဆုတ်ပံမှာဖြစ်နေတဲ့သဘာဝတရားလေးကိုသိပြီးတော့မဖြစ်ခဲ့တဲ့အတိတ်ကာလနဲ့ပတ်သက်ပြီးတော့ပူပန်ကြောက်ကြမှုရှိဘူးမဖြစ်သေးတဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လည်းပဲစိုးရိမ်တာတွေကြောက်ကြတာတွေမရှိဘူးလောလောဆယ်သူ့မှာငြင်းငြင်းအေးအေးအရန်ကိုပဲနေတဲ့ထိုင်တတ်တဲ့အတွက်ကြောင့်ချမ်းချမ်းသာသာရှိရတယ်ပေါ့ပိဿတို့ကိုဦးဇင်းတို့မကြာခဏပြောခဲ့တဲ့အကြောင်းအရာလေးတစ်ခုရှိပါတယ်တိမိယဇတ်တော်ထဲမှာတိမိယတိဩထားတဲ့စကားလေးပေါ့နော်တိမိမင်းသားလေးကတော်ထဲမှာယတိဘဝနဲ့နေတော့မိခင်ဖခင်တွေကသားကိုတွေ့ဖို့အတွက်လိုက်လာကြတာလေအဲ့လိုလိုက်လာတဲ့ချိန်မှာသားဖြစ်တဲ့ယတိက
သူစားတဲ့တည့်ရွက်ပြုတ်ရည်ကိုတည့်ရွက်ပြုတ်ကိုမိခင်ဖခင်တို့ကိုတည်တာပေါ့အဲ့တော့ခမဲတော်မင်းကြီးကအဲ့ဒီတည့်ရွက်ပြုတ်ကလေးကိုလက်ဖွားပေါ်တင်ကြည့်ပြီးတော့အစာကအရန်ကိုကြမ်းထမ်းတယ်ပေါ့နော်ဒါပေမဲ့သားရဲ့မျက်နှာကိုကြည့်လိုက်တော့လည်းပဲအလွန်မှကြည်လင်တောက်ပတယ်အယောင်တောင်ထွက်နေတယ်လို့ဆိုတယ်ဟုတ်လားအဲ့ဒါနဲ့သူမနေနိုင်ဘူးမေးတယ်တဲ့တော်ထဲမှာတယောက်တည်းနေပြီးတော့ဒီလိုကြမ်းထမ်းတဲ့အစာကိုစားနေရတဲ့တင့်ရဲ့ရုပ်ရာဘာတောင်ဒီလောက်ကြီးကြည်လင်တန်ရှင်းဝင်းပနေရတာတော့အဲ့လိုမေးတဲ့ချိန်မှာဘုရားလောင်းကဘာပြန်ပြောတော့အဲ့လိုတော်ထဲမှာတယောက်တည်းနေရလို့ကိုပဲရုပ်ရည်စင်းကကြည်လင်တန်ရှင်းနေတာတဲ့ဒီစကားကအဓိပ္ပာယ်အများကြီးရှိရဲ့နော်လူတွေနဲ့ပူပူလောင်လောင်ရှုပ်ရှုပ်ချွေချွေနေရတာရုပ်ရည်တန်ရှင်းကြည်လင်ခြင်းရဲ့အကြောင်းမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ကိုပြောရမရောက်ဘူးလားလူတွေဆိုတာကပြောရရင်တူတူကိုအပူကောင်တွေအရှုပ်ကောင်တွေကြီးပဲလေဟုတ်လားအပူများရင်အပူဟတ်မယ်ပေါ့နော်အရှုပ်များရင်ညှိမယ်ပေါ့ဒါပဲလေဟုတ်လားဒါကြောင့်တောထဲမှာတယောက်တည်းနေရလို့ကိုပဲသူကဘာဖြစ်နေတာတော့ရုပ်ရည်အစင်းကြီးနဲ့တန်ရှင်းနေတာတဲ့နောက်ထပ်ဆက်ပြောတာလေးကအယမ်းမှအနှစ်သာရရှိတယ်။ဘာပြောတော့ဆိုတော့အတိတနာလူသောစာမိနဗ္ဗဇပ္ပါမိအနာဂတံပိစုပ္ပန္နေနယာပိမိတေနဝန္တောပတိရတိမင်းကြီးတဲ့ငါအတိတနာလူသောစာမိတဲ့ဖြစ်ခဲ့တဲ့အတိတ်ကာလကအတွေ့အကြုံတွေအနေအထားတွေနဲ့ပတ်သက်ပြီးတော့ငါစိတ်ထဲမှာဘာမှစိုးရိမ်တာတွေကြောက်ကြတာတွေပူပန်တာတွေဘာမှမရှိဘူးတဲ့အတိတ်ကိုဘာမှမရှိတော့ဘူးလို့ရှင်းရှင်းလင်းလင်းနားလည်ထားတယ်အတိတ်နဲ့ပတ်သက်ပြီးတော့သူ့စိတ်ထဲမှာဘာရှုပ်ထွေးပူလောင်မှုမှမရှိဘူးအဲ့တော့အတိတ်ဆိုတာကတော့အလွန်ဝေးကွာတဲ့ကာလကဖြစ်ခဲ့တဲ့အနေအထားတွေကိုမှအတိတ်လို့ပြောတာမဟုတ်ဘူးခုတင်လေးဖြစ်ခဲ့တာကိုအတိတ်ဖြစ်သွားရင်နော်ဒါကိုနားလည်ဖို့လိုတယ်တရားအထုတ်တဲ့အလေးအကျင့်များတဲ့လူတွေကအဲ့ဒီကိစ္စကိုအများကြီးနားလည်တယ်အတိတ်ဆိုတာနောက်ဘဝမှာအတိတ်လို့ပြောတာမဟုတ်အရင်ပြီးခဲ့တဲ့နှစ်ကာတွေမှာအတိတ်လို့ပြောတာမဟုတ်မနေ့တုန်းကဟာလည်းအတိတ်ပဲလေအဲ့ဒါတည်းပို့ပြီးတော့နိနိကကပြောရမယ်ဆိုရင်ခုတင်လေးဖြစ်ခဲ့တဲ့သောသီလယူတုန်းကဘာဖြစ်သွားပြီတော့အတိတ်ဖြစ်သွားပြီအခုအတိတ်ဖြစ်သွားပြီလို့ပြောလိုက်တာကိုပဲအတိတ်ဖြစ်သွားပြီအတိတ်ကိုအဲ့လောက်ထိနားလည်ပြီးတော့အဲ့ဒါမရှိတော့ဘူးလို့အတိတ်နဲ့ပတ်သက်ပြီးတော့စိတ်ထဲမှာဘာလေးလံပင်ပန်းမှုမှမရှိဘူးဆိုရင်ဒီလိုဟာအများကြီးချမ်းချမ်းသာသာနေနိုင်ကြအကြောင်းရှိတယ်ကိုအတိတ်ရဲ့နှိမ့်ဆက်မှုကြောင့်ပူလောင်ပင်ပန်းရတာတွေအများကြီးမရှိဘူးလားရှိတယ်အဲ့တော့တရားဘာဝနာအထုတ်တဲ့နေရာမှာမရင့်ကျက်တဲ့အတွက်ကြောင့်ဘာမှမရှိတော့တဲ့အတိတ်ရဲ့နှိမ့်ဆက်မှုကိုတရားမတို့ဦးဇင်းတို့ခံကြရတာပေါ့နော်အဲ့တော့သူ့မှာအတိတ်ရဲ့နှိမ့်ဆက်မှုမရှိဘူးတဲ့အတိတနာလူသောစာမိအတိတ်နဲ့ပတ်သက်ပြီးတော့သူ့မှာစိုးရိမ်တာကြောင်းကြတာမရှိဘူးနဗ္ဗဇပ္ပါမိအနာဂတံနဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လည်းပဲမရောက်သေးတဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လည်းဘာမှသူ့မှာကြောင်းကြနေတာတွေတောင့်တနေတာတွေမရှိဘူးတဲ့အတိတ်ကလည်းသူ့ကိုကြိုးပြီးတော့မဆင်းရဲစေဘူးပေါ့သူခေါင်းထဲမှာပြောရရင်အတိတ်နဲ့အနာဂတ်မရှိဘူးမထားဘူးပေါ့အတိတ်ကိုမရှိတော့ဘူးလို့နားလေတယ်အနာဂတ်ကိုမရောက်သေးဘူးလို့နားလေတယ်ဒါအလွန်ချမ်းသာခြင်းရဲ့အကြောင်းတရားပဲဟုတ်လားပြီးတော့ဗာဆက်ပြောလို့ဆိုတော့ပိစုပ္ပန္နေနယာပိမိဒီစကားလေးကအယံကိုကောင်းတယ်လို့ဦးဇင်းကထင်လောလောဆယ်အခုဖြစ်နေတဲ့အနေအထားလေးနဲ့သူမျှတာတယ်တဲ့တေနဝန္တောပတိတတိအဲ့ဒါကြောင့်သူ့ရဲ့ရုပ်ရည်ခြင်းဟာကြည်လင်းနေတာတဲ့အခုလောလောဆယ်ဖြစ်နေတာလေးနဲ့ဗါတဲ့တော့မျှတာတယ်တဲ့ပိစုပ္ပန်နဲ့မျှတာတယ်လို့ပြောရနော်စိတ်ဆင်းရဲတယ်ဆိုတာအဲ့ဒါပိစုပ္ပန်နဲ့မမျှတာလို့အခုလောလောဆယ်ဖြစ်နေတာကို तू မကျေနပ်လို့လောလောဆယ်ဖြစ်နေတာကိုစိတ်တိုင်းမကြလို့ဟုတ်လားပိစုပ္ပန်နဲ့ညီညွတ်အောင်မျှတအောင်နေတတ်မယ်ဆိုလို့ရှိရင်ဘာမှဆင်းရဲစရာအကြောင်းမရှိဘူးဆိုတာကိုဒီဒေသနာကိုကြည့်ရင်သိနိုင်တယ်ဟုတ်လားအတိတနာလို့သောစာမိအတိတ်နဲ့ပတ်သက်ပြီးတော့သူ့မှာဆိုရင်ကြောင်းကြတာမရှိဘူးအနာဂတပဇ္ဇပါယအနာဂတ်နဲ့ပတ်သက်ပြီးတော့လည်းပဲနဗ္ဗဇပ္ပါမိအနာဂတ်နဲ့ပတ်သက်ပြီးတော့လည်းပဲဆိုရင်ကြောင်းကြတာမရှိဘူးပိစုပ္ပန္နေနယာပိမိပိစုပ္ပန်နဲ့လည်းအလွန်မှသူဟာမျှတာတယ်တေနဝန္တောပတိတတိအဲ့ဒါကြောင့်သူ့ရဲ့ရုပ်ရည်စင်ဟာကြည်လင်တန်ရှင်းနေတာတရားအထုတ်တဲ့လူကအဲ့ဒီအတိုင်းအများကြီးနေတတ်တယ်ပေါ့ဟုတ်လားလူအများစုကတော့အဲ့ဒီအတိုင်းမနေတတ်ဘူးဟောဆက်ပြီးတော့သူပြောတာတော့အနာဂတပဇ္ဇပါယနဗ္ဗဇပ္ပါမိအနာဂတံအနာဂတပဇ္ဇပါယအတိတတနုသောစနာဧတေနဘာလာတုတ်တန်တိနလောဝဟရိတောလူတော်တဲ့လူအများစုကအနာဂတပဇ္ဇပါယအနာဂတ်နဲ့ပတ်သက်ပြီးတော့တောင့်တတာတွေကြောင်းကြတာတွေသူတို့ခေါင်းထဲမှာအများကြီးရှိတယ်နော်အတိတတနုသောစနာအတိတ်နဲ့ပတ်သက်ပြီးတော့လည်းပဲစိတ်ထဲမှာအရှုပ်ထွေးတွေအပူလောင်တွေအများကြီးရှိတယ်ဟုတ်လားအဲ့တော့ကြောင့်မလို့သူတို့ကဘယ်လိုဖြစ်နေလို့ဆိုတော့
နလောဝဟရိတောလူတော်ရိပ်ဖြတ်ထားတဲ့မျက်ပင်လေးတွေကောက်ပင်လေးတွေလို့ဒဇင်းနဲ့ရိပ်ထားတဲ့ဓာတ်နဲ့ခုတ်ထားတဲ့ဆိုအဲ့ဒီမျက်ပင်လေးတွေကဘာဖြစ်တော့ခဏချင်းညှိုးနွမ်းသွားတော့နော်အဲ့လိုပဲအေတေနာဘာလာတုတ်တန်တိအတိညာမဲ့တဲ့မိုက်မဲတဲ့ပုံကိုယ်တွေကနော်6တွေ့နေကြတယ်ဆွဆွပြေးပြေးမရှိဘူးတဲ့ဟုတ်လားဘဝမှာပူပူလောင်လောင်6တွေ့တွေ့ဖြစ်နေတယ်ဆိုတာဘာလဲအတိတ်နဲ့အနာဂတ်ရဲ့နှိမ့်ဆက်မှုကိုခံနေတာပေါ့နော်အနာဂတ်နဲ့ပတ်သက်ပြီးတော့တောင်းတတာတွေကြောင်းကြတာတွေအများကြီးရှိတယ်နော်ပြီးခဲ့ပြီးသားဘာမှမရှိတော့တဲ့အတိတ်ရဲ့လွှမ်းမိုးမှုအောက်မှာပဲရုံမထွက်နိုင်ဘူးဒီရှုပ်ထွေးမှုတွေနဲ့ပဲနေနေတာပေါ့ဒါကြောင့်အတိညာနှုံနဲ့မိုက်မဲတဲ့ပုံကိုယ်တွေကရိပ်ဖြတ်ထားတဲ့မျက်ပင်တွေလို့ဘာလို့နော်ညှိုးနွမ်းနေကြတယ်လို့ပြောတယ်အဲ့တော့ဦးဇင်းတို့တရားအထုတ်တဲ့အလေးအလာများလို့ရှိရင်ဒီဒေသနာကိုပို့ပြီးတော့ခန်းစားတတ်မယ်ပေါ့နော်တကယ်တမ်းတဘာဝတရားကိုနားလည်အောင်ကြိုးစားမယ်ဆိုရင်ပြစ္ဆုတ်ပံကိုအရင်သဘောပေါက်ဖို့လိုတယ်အခုတရားမှတ်တယ်ဆိုတာဘာကိုမှတ်တာတော့လောလောဆယ်ဖြစ်နေတာကိုမှတ်တာနော်အဲ့ဒီလောလောဆယ်ကအရန်ကိုမြန်ဆန်တယ်လို့ပြောရမယ်ဟုတ်လားဖြစ်နေတာတွေကဒလက်ဇက်ပဲဆိုကြပါစို့ယောဂီတို့ထိုင်ပြီးတော့မှတ်ပြီးဆိုမျက်လုံးလေးကမှိတ်ထားတဲ့အတွက်ကြောင့်မြင်တယ်ဆိုတာတော့သိပြီးတော့အဲ့ဒါကတော့မှတ်စရာမလိုဘူးပေါ့အတန်လေးကြားတာရှိမယ်နော်ဟုတ်လားပြီးတော့ဗါတွေရှိမယ်တော့ထိတာတွေရှိမယ်နော်တကူလုံးမှာထိနေတာတွေအဲ့ဒါတွေကနာရင်နာမယ်တက်တာရင်တက်တာမယ်သူကတော့ဒုက္ခဒုက္ခနဲ့ပြောရင်ပို့ပြီးတော့ကောင်းတယ်ပေါ့ပြီးရင်ဗါတွေရှိမယ်တော့စိတ်ထဲမှာတွေးနေတာတွေတွေးကြံနေတာတွေဟုတ်လားအဲ့ဒီသဘာဝတရားတွေဟာဒလဇက်ဘာဖြစ်နေတော့အကြောင်းအားလျော်စွာဖြစ်ပေါ်နေတယ်ဖြစ်ပြီးရင်တော့ရှောက်ပြောက်သွားတာဒါသူ့ရဲ့သဘောကဒီတိုင်းပဲဒါကိုကိုယ့်ရဲ့ဉာဏ်နဲ့မသိသေးတော့လည်းပဲဒီဟာကိုတုဒ္ဓမယဉာဏ်နေနဲ့နားထဲမှာဆွဲထားရမယ်သဘာဝတရားတွေကဖြစ်ပြီးရင်မရှိတော့ဘူးနောက်ထပ်အသစ်ထပ်ဖြစ်တာအသစ်တွေကြီးထပ်ထပ်ဖြစ်နေတာလို့ကြားဘူးနာဝနဲ့ဉာဏ်ကအဲ့ဒါကိုစဉ်းစားဘူးရမယ်မှတ်သားထားရမယ်တကယ်လက်တွေ့အားထုတ်တဲ့အခါမှာအဲ့ဒါဟာဟုတ်ပါလားဆိုတာကိုသိရလိမ့်မယ်နော်ထပ်ထပ်ပြီးတော့ဖြစ်နေတာအလွန်ရှင်းတာကတော့ဟောဒီအတန်နဲ့ပတ်သက်ပြီးတော့ပြောရရင်အလွန်ရှင်းတယ်အတန်တွေကဘယ်လိုလဲထပ်ထပ်ဖြစ်တယ်နော်ဖြစ်ပြီးတော့တောက်လျှောက်ပဲမရှိတော့အနံ့အရသာစားတဲ့တောက်တဲ့ချိန်မှာစဉ်းစားကြည့်တောက်လျှောက်ပဲပျောက်တယ်တောက်လျှောက်ပဲအသစ်တွေကထပ်ဖြစ်တယ်ဒီလိုနဲ့ထမင်းတနက်ပြီးသွားရောဟုတ်လားအဲ့တော့ပြောချင်တာကဘာလဲဆိုတော့တရားအထုတ်တဲ့အလေးအလာများလေလေပြစ္ဆုတ်ပံကိုကောင်းကောင်းနားလေတယ်ဟုတ်လားပြစ္ဆုတ်ပံကိုနားလေလေလေအတိတ်ကိုလည်းနားလေတယ်အနာဂတ်ကိုလည်းနားလေတယ်အတိတ်ကိုဘယ်လိုနားလေတော့အတိတ်ကလည်းဓာမျိုးတွေပဲဖြစ်ခဲ့တာအနာဂတ်ကလည်းဓာမျိုးတွေပဲဖြစ်အောင်မှာလောကကြီးကဘာမှမထူးမဆန်းဘူးဆိုတဲ့အမြင်ပို့ပြီးတော့ခိုင်မာလာတယ်ဟုတ်လားဒီလိုပဲမြင်တရားရှိတာမြင်တယ်ကြားတရားရှိတာကြားတယ်အနတ်အရသာစားမယ်တောင်းမယ်တွေ့မယ်ထိမယ်တွေးမယ်ကျင်မယ်ဘလောက်မှကြီးကျယ်ခမ်းနားတဲ့ကိစ္စမဟုတ်ဘူးတွေ့ပြီးတော့လဲပြီးပြီးတော့လဲဒီတိုင်းပဲပြီးသွားတာပဲနောက်ထပ်ထပ်ပြီးတော့ဖြစ်တယ်အဲ့ဒါလဲဒီတိုင်းပဲပြီးသွားတာပဲဒါကြောင့်အမှန်တရားကိုသာမြင်မယ်ဆိုလို့ရှိရင်မြတ်စွာဘုရားဘာပြောတော့ရူပသမိန်ပြီးနိဗ္ဗာန်တည်းဝေဒနာယပြီးနိဗ္ဗာန်တည်းနော်ရုပ်ရဲ့ပုံမှာညှင်းငွေ့မယ်ခံစားမှုတွေရဲ့ပုံမှာညှင်းငွေ့မယ်ဒါတွေကအောက်မဟုတ်ဘူးဆိုညှင်းငွေ့တဲ့ဉာဏ်တူတူလိုလိုဖြစ်မယ်ဘာကိုမြင်လို့ညှင်းငွေ့တာတော့ဆိုရင်ပြီးတော့လေဒီတိုင်းပဲပြီးသွားတာပဲအနိစ္စကိုမြင်လို့ညှင်းငွေ့တာအကောင်းမဟုတ်ဘူးဆိုတာအဲ့ဒါကိုနားလည်မှဆက်ပြီးတော့ဒုက္ခသစ္စာကိုနားလည်မှနော်ဟုတ်လားအဲ့တော့ပြောချင်တာကဘာတော့တရားဘာဝနာကိုအထုတ်တဲ့အလေးအလာများတာနဲ့အမျှဘဝမှာချမ်းချမ်းသာသာတက်တောင့်တက်တာငြိမ်ငြိမ်အေးအေးနေတတ်လာမယ်ပေါ့ကိုယ့်ကိုနေတတ်မှနေနိုင်မှာနော်သူများနေတတ်တာကိုကိုယ့်ကိုလာပြီးတော့မျှဝေပေးလို့ရတာမဟုတ်ဘူးကိုကဒါကိုမနေတတ်ဘူးမကျွမ်းကျင်ဘူးဆိုရင်ကိုဘလောက်ပဲဆင်းရဲနေနေဘေးကလူကကိုဘလောက်ပဲချစ်နေနေသူဘာမှကိုယ့်ကိုမပံ့ပိုးနိုင်ဘူးမကူညီနိုင်ဘူးဒီကိစ္စကိုကျွမ်းကျင်မှပဲကိုလှုပ်တတ်တာပေါ့ကိုလှုပ်တတ်မှပဲကိုတတ်တာပဲပေါ့နော်ဒါကြောင့်တရားအထုတ်တဲ့နေရာမှာအဲ့ဒီရည်ရွယ်ချက်လေးရှိရမယ်တနည်းအားဖြင့်အဲ့ဒီအကျိုးကျေးဇူးလည်းရတယ်ဒီအကျိုးကျေးဇူးဒီပင်လည်းရည်ရွယ်ချက်လည်းဖြစ်တဲ့ငါဘဝမှာငြိမ်းငြိမ်းအေးအေးချမ်းချမ်းသာသာတက်တောင့်တက်တာနေကိုနေတတ်ရမယ်နေကိုနေနိုင်ရမယ်ငါဘာလို့စင်းရဲနေရမလဲဘာလို့ပင်ပင်ပန်းပန်းနေရမလဲဘာလို့ပူပူလောင်လောင်နေရမလဲကိုအဲ့လိုမမျှော်မှန်းတယ်မို့လားတချို့လူဘဝလေးရောက်လာတယ်စဉ်းစားကြည့်တယ်ဦးဇင်းကအလို့ရောက်လာတော့ပူပန်ဖို့အတွက်ရောက်လာတာဟုတ်လားဆင်းရဲဖို့အတွက်ရောက်လာအဲ့လိုတောင်ပြောရမလို့ရှိရဲ့နော်ပင်ပင်ပန်းပန်းနဲ့နေသွားကြတာပဲလေသေးတာသေးရောအဆန်ရှိရမရှိရနဲ့ဆိုင်ဘူးနော်အဆန်တွေကသူ့ရှိနေရနော်မနေတဲ့ပင်ပန်းနေရပဲလေနောက်ဆုံးအနှစ်ချုပ်လိုက်တဲ့အခါကျတော့အချိန်ဒီဘလို့ကုန်ခဲ့လဲဆိုတော့ပင်ပန်းရင်းကုန်သွားတာပဲ
ပူလောင်ရင်းကုန်သွားတာပဲဆင်းရဲရင်းကုန်သွားတာပဲဒီလိုနဲ့သေသွားတာပဲသူကသူတော့အထင်နဲ့ထင်ကောင်းထင်ပဲပေါ့ငါပဲဆန်နေရှိတယ်ဟုတ်လားအဲ့ဒီအထင်လေးနဲ့ပဲခြေနဲ့ပေါ်သွားတကယ်လက်တွေ့ဘဝမှာတော့ဘယ်လိုပဲနေသွားတော့စင်စင်ရဲရဲပင်ပင်ပန်းပန်းပူပူလောင်လောင်ဒီလိုပဲနေသွားတာဒါပေမဲ့တခုတော့ရှိတာပေါ့လေဘဝမှာပင်ပန်းတယ်ဆင်းရဲတယ်ပူလောင်နေလို့အမှန်တိုင်းသိဖို့ကိုကလည်းပဲတုံတုံညံနေတော့မလွယ်တတ်သေးဘူးလို့ထင်တယ်လူတွေကသူကိုအရန်အရေးထူတယ်ပေါ့နော်အရန်ကြီးပူလောင်မှအရန်ကြီးပင်ပန်းမှအရန်ကြီးဆင်းရဲမှအော်ပင်ပန်းမှလားပူလောင်မှလားဆင်းရဲပါလားလို့သိတာတုံတန်ရုံလောက်ဆိုရင်တော့မသိဘူးဘာလို့နေချဖြစ်နေတဲ့အတွက်ကြောင့်ဒါကသူတို့စိတ်ထဲမှာတိတ်ပြီးတော့မဖြုံလို့ဖြစ်နေတာအဲ့ဒီကိစ္စကိုထင်ရှားခြင်းနဲ့ဆိုလို့ရှိရင်ဘာလုပ်ရမှာတော့ချမ်းချမ်းသာသာတတ်တောင့်တတ်တာငြိမ်းငြိမ်းအေးနေတဲ့အလေးချင်းကိုအများကြီးအစားထိုးကြည့်မှအော်ဒီနည်းနဲ့မနေရတာအလွန်ပင်ပန်းမှလားဆိုတာကိုသိနိုင်တာနောက်ရှင်တော့ကိုယ့်အကိုအဟုတ်ကြီးထင်ပြီးတော့နေမှာပဲလေဟုတ်လားအဲ့ဒီပြဿနာမရှိဘူးလားရှိရနော်ယောဂဖြစ်နေတဲ့လူတယောက်ဟာယောဂဖြစ်နေတယ်လို့မှမသိဘူးဆိုရင်ဒီယောဂကိုပြအောင်ကုဖို့စိတ်ကူးရှိမလားဟောသူကသူလူကောင်းထင်နေတာလေဟုတ်တယ်မဟုတ်လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ချမ်းသာဖို့တဲ့ဆင်းရဲမှန်းသိဖို့ကတော့မှပို့ပြီးတော့အရေးကြီးနေသေးတယ်လို့ဆိုခြင်းသေးတယ်ဟုတ်တယ်မဟုတ်လားနော်ဆင်းရဲနေတယ်လို့သိမှဒီနေရာနဲ့ငါလွတ်အောင်လုံးဝဖြစ်မယ်ဆိုတဲ့အတွေးမျိုးကလာပါနောက်ဆိုကိုယ့်အကိုကျေနပ်ပြီးတော့နေမှာပဲပူတဲ့အခါပူလိုက်ပင်ပန်းတဲ့အခါပင်ပန်းလိုက်ဒီလိုနဲ့ပဲပူလောင်လောင်ရှုထွေးထွေးညင်ညင်နွမ်းနွမ်းနဲ့ပဲအချိန်ကုန်သွားမှာပေါ့ဟုတ်လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့တရားဘာဝနာအထုတ်တယ်ဆိုတာပြစ္ဆုတ်ပံမှာချမ်းချမ်းသာသာတတ်တောင့်တတ်တာငြိမ်းငြိမ်းအေးအေးနေတတ်ဖို့နေနိုင်ဖို့အထုတ်ကြတာဟုတ်လားအဲ့ဒီလိုညှောင်းမှချက်ကောမထားသင့်ဘူးလားထားသင့်တယ်ဒါတစ်ချက်ပေါ့နောက်တစ်ချက်ပါပြောခြင်းတော့ရသော်ဘုရားကတော့ကာယတ္တဗေဒပရမရဏသုကတိပါတိကင်္ခခန္ဓာကိုပျက်စီးလို့သေခြင်းကြပြီဆိုလို့ရှိရင်ခန္ဓာရဲ့အကြောင်းကိုသိတဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တွေဟာယုံညံ့တဲ့ဘဝကိုမရောက်ဘူးတဲ့အလွန်မြင့်မြတ်တဲ့ချမ်းသာတဲ့ဘဝကိုရလိမ့်မယ်လို့သိကြပါဦးမျှော်လင့်အပ်တယ်တဲ့ဒီကိစ္စခေါင်းနဲ့မထည့်လို့မရအောင်ဘာဘူးလို့တော့ဘဝကနေုံနေလိုက်တာနဲ့ပြီးသွားမဲ့ကိစ္စမဟုတ်ဘူးအချိန်နဲ့အမျှအဲ့ဒီပြဿနာအဲ့ဒီအခြေအနေသူကြီးကတဖြည်းဖြည်းနဲ့နီးကပ်လာတယ်ဆိုတာဦးဇင်းတို့ဘယ်လိုမှမျက်ကွယ်ပြုထားလို့မရအောင်ဟုတ်တယ်မဟုတ်လားအဲ့ဒီကိစ္စကအမြဲတမ်းခေါင်းထဲမှာဘာလို့လဲနိုးချနေဖို့လိုတယ်နော်ဒီအမှန်တရားကိုမေ့နေတာဟာကျန်တဲ့အမှန်တရားတွေနဲ့မှဝေးသွားစေတယ်လို့ဦးဇင်းထင်နော်ဘာမှမကြတော့တဲ့အချိန်မှာပျက်စီးရမှာနော်ဒီခန္ဓာကိုယ်ကြီးကခုဒီထဲမှာတရားအထုတ်နေကြတဲ့ပုဂ္ဂိုလ်တွေထဲမှာ60ဝန်းကျင်တွေအများကြီးပဲလို့ထင်နော်ဦးဇင်းတို့ပြောနေကြစကားတစ်ခုရှိပါတယ်အသက်50ဝန်းကျင်လောက်ဆိုရင်ယောဂါကိုမျှော်လင့်ထားတော့ဒီစကားကတော့ထပ်ပြီးတော့ပြောခြင်းတယ်ဟုတ်လားအသက်50ဝန်းကျင်ဆိုရင်ဘာကိုမျှော်လင့်ထားနှစ်ပေါင်း50လောက်မယမနာလက်ပတ်ခဲ့တဲ့ဒီခန္ဓာကိုယ်ကြီးချွင်းချက်မရှိပဲနေကိုနေမှာမဟုတ်တန်နဲ့လှုပ်ထားတဲ့7လုံးတောင်မှနှစ်ပေါင်း50လောက်မယမနာလဲနေမယ်ဆိုရင်သေချာပေါ့ပြက်မှာပဲနော်ဟုတ်လားဒါကြောင့်အသက်50ဝန်းကျင်မှာဆေးစစ်လိုက်လို့ယောဂစစ်လိုက်လို့ဘာပို့တွေ့တယ်လဲဘာဆဲတွေ့တယ်လဲဆိုမအံ့ဩသင့်ဘူးဒါဖြစ်တဲ့အချိန်ရောက်လာပြီဖြစ်တော့မှနားလည်ထားပါဟုတ်လားများသောဖြင့်လူတွေကအဲ့ဒီနားလည်မှုလောက်တော့မရှိဘူးကိုယ်ခန္ဓာကိုယ်ရမ်းထင်ကြီးထားတာပါနော်တွေ့လာပြီဆိုရင်ဘာဖြစ်တော့ထိတ်ပြာဖြစ်ကြတယ်တချို့ဆိုရင်အရှက်မဲ့မလုပ်ကြတော့ငိုတောင်ငိုကြတာရှိတယ်အတူဖြစ်เสียရှိလို့ဖြစ်တဲ့ကိစ္စကြီးလေ50ကျော်လောက်မှယောဂနှိမ့်ဆက်တာကိုထိတ်လန့်တုန်လှုပ်နေမယ်ဆိုရင်တော်တော်ကိုမတိရရောက်တယ်လို့မဆိုနိုင်ဘူးလားအဲ့ဒီအချိန်မှာယောဂကင်းကျင်နေတယ်ဆိုရင်ဒါကဘာလဲမဖြစ်နိုင်တာကိုတောင့်တတာမဖြစ်နိုင်တာကိုတောင့်တမယ်ဆိုရင်စိတ်ချမ်းသာမှုရှိနိုင်မလားယံပိဿနာလပတိတံပိဒုက္ခဆိုတာအဲ့ဒါပြောတာနော်ဒါကိုရခြင်းတယ်အဲ့ဒါမရဘူးမရခြင်းဒီပါလဲဆင်းရဲတယ်နာခြင်းကြလို့နာလာတဲ့ကိစ္စကိုမနာခြင်းဘူးဆိုရင်သေချာပေါက်ဆင်းရဲတော့မယ်ဒီလိုနာလို့ဆင်းရဲတာကနည်းနည်းမနာခြင်းလို့ဆင်းရဲရတာကများများဒါနားလည်ဖို့လိုရနော်ဒါကြောင့်အသက်50လောက်ဆိုရင်ပါမျောလင့်ထားယောဂမျောလင့်ထားအသက်60ဝန်းကျင်လောက်ဆိုရင်တော့ဘာကိုမျောလင့်ထားတဲ့နဲ့ထင်လဲသေခြင်းကိုမျောလင့်ထားတဲ့နဲ့စဉ်းစားကြည့်လေဒါလက်တွေ့ကြတဲ့စကားတွေကိုပြောတာပါအခုဒီနိုင်ငံမှာအသက်60အောက်သေးတဲ့လူနဲ့အသက်60အထက်သေးတဲ့လူဘယ်တင်းကပိုများမယ်ထင်လဲ60အောက်သေးတဲ့လူကပိုများမယ်နော်အဲ့ဒါ60ကျော်လာပြီဆိုရင်တော့သေချာတဲ့ဒီဘဝငါကံကောင်းသွားပြီလို့90 80ဆိုတာအရန်ကံကောင်းကနေရမှာလေဟုတ်တယ်မဟုတ်လားဘဝတော့အရန်နေခြင်းတယ်လူတွေက
ဒါပေမဲ့ဘလို့နေမလဲဆိုတဲ့အဖြေကတော့တိတိကျကျကောင်းကောင်းမွန်မွန်မရှိဘူးဒီတိုင်းပဲအချိန်ကုန်လုံးပဲနေသွားကြတာများပါတယ်ဟုတ်လားအဲ့တော့အသက်60လောက်မှာတေခြင်းတရားကတကားခောက်လာပြီးပျက်စီးတော့မယ်လက်ခံနိုင်ဖို့လိုတယ်အများစုကလက်ခံနိုင်လားမခံနိုင်ဘူး80လည်းလက်မခံနိုင်ဘူးအံ့ဩစရာကြီးပဲဘယ်လောက်ထိမြတ်နေခြင်းလည်းမသိဘူးစဉ်းစားကြရတော့အရင်ကောင်းတယ်နော်အဲ့တော့ပြောချင်တာကဘာလဲနေတော့မှချမ်းချမ်းသာသာတတ်တောင့်တတ်တာငြိမ်ငြိမ်အေးအေးနေတတ်ဖို့တင်လိုအပ်တာမဟုတ်ဘာလို့လဲတော့သေတဲ့အခါမှာချမ်းချမ်းသာသာငြိမ်ငြိမ်အေးအေးတတ်တောင့်တတ်တာရှိဖို့မလိုဘူးလားအဲ့ဒီကိစ္စကိုမျက်နှလုံးခဲပြည့်ဦးဇင်းတို့တွေလုံမထားသင့်ဘူးလေးလူလည်းရှုမထားသင့်ဘူးသေခြင်းတရားကိုခက်စိမ့်စိမ့်မဆက်ဆံသင့်ဘူးပေါ့နော်အချိန်မီဘာလို့နိုင်တော့တွေ့လာနိုင်တယ်ကြုံလာနိုင်တယ်သေနိုင်တဲ့အရွယ်ရောက်လာပြီးများသောအားဖြင့်ဒါ60ဝန်းကျင်ဆိုတာကိုကိုသေလူလို့သဘောထားသင့်ပြီပေါ့နော်အဲ့ဒီအချိန်ထိသေလူလို့သဘောမထားနိုင်မဲနဲ့နေရမယ့်အရေးတွေကိုပဲအရန်တွက်ပြီးတော့ဇရာတွေအရန်ရှုပ်နေတယ်ဆိုရင်တော့တော်သူကျင်တဲ့နေရာမှာညင်နေဘလောက်ထက်တယ်ပဲပြောတကယ်အရေးမှာအဲ့ဒီလူညံတုံးနေပြီဆိုတာသိနိုင်တယ်။သွားမယ်အဲ့ဒါပြီးရင်ဒုက္ခရောက်မှာအဲ့ဥစ္စာအဲ့ဒီပြဿနာကိုရှင်းရမှာနော်ဟုတ်လားအဲ့ဒါမြတ်စွာဘုရားကဒီခန္ဓာရဲ့အကြောင်းကိုအမှန်ကန်သိတဲ့ဉာဏ်ပညာကိုသာရအောင်လုပ်အဲ့ဒီအချိန်မှာလည်းပဲဒီဉာဏ်ပညာကဘာလို့မလို့ကယ်ဆယ်လိုက်အောင်မယ်သူ့ကိုပဲအားကိုးရမှာနော်အဲ့ဒီအချိန်မှာသူမရှိလို့ရှိရင်မရဘဝမှာတကယ်တမ်းအားကိုးရဆိုတာဘုရင်တို့စဉ်းစားမိသလောက်ဘာတစ်လျှောက်လုံးမြတ်စွာဘုရားရဲ့ဟောခဲ့တဲ့တရားဒေသနာတွေကိုယ်တိုင်စဉ်းစားဆင်ခြင်လို့သိရတဲ့အသည့်တွေအကုန်အနှစ်ချုပ်ပြီးတော့ဘဝမှာတကယ်တန်ဖို့အကြီးဆုံးအရေးပါဆုံးအားကိုးရဟာဘာလဲလို့မေးရင်ပညာပဲဘာလဲပညာဆိုတာဘာလဲလို့မေးရင်ကိုယ့်ဘဝကိုယ်ခန္ဓာအကြောင်းကိုမှန်မှန်ကန်ကန်သိတာကိုပြောတာနော်ဒီဖြစ်ပေါ်နေတဲ့သဘာဝတရားတွေကပုဂ္ဂိုလ်တ attva မဟုတ်ဘူးဖောက်ပြန်တဲ့သဘာဝတရားတွေနဲ့အာယုံကိုသိတဲ့ခံစားတဲ့မှတ်သားတဲ့စိတ်ဆော်တဲ့နံတရားတွေလို့ရုပ်နဲ့နံကိုအခြေခံပိုင်းခြားပြီးတော့ပြီးပြင်းခိုင်ခိုင်မာမာနားလည်တဲ့သဘာဝတရားတွေသူ့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတာဖြစ်ပြီးရင်လည်းတည်မြဲနေတာတခုမှမရှိဘူးဒါတွေကကောင်းမွန်တဲ့သဘောတွေမဟုတ်တဲ့ဒုက္ခသစ္စာသဘောတွေပဲလို့ဘဝရဲ့အကြောင်းကိုအခုဦးဇင်းပြောလိုက်တာပိဿတို့သတိထားမိမလားမသိဘူး၄မျိုးတောင်ပြောလိုက်တယ်ပုဂ္ဂိုလ်တ attva မဟုတ်တဲ့သဘာဝတရားတသက်တွေအဲ့ဒီသဘာဝတရားတသက်တွေကလည်းအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာအဲ့ဒီသဘာဝတရားတွေဟာအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်လာပြီးတော့ဘာဖြစ်သွားတော့ပျောက်ကွယ်သွားတဲ့သဘောပဲဖြစ်လာတယ်ပျောက်သွားတယ်နောက်ထပ်ဖြစ်လာတယ်ပျောက်သွားတိုင်းသွားတာဒါကြောင့်ဒီဟာတွေကကောင်းမွန်တဲ့သဘောတွေမဟုတ်ဘူးကောင်းမွန်တဲ့သဘောတွေမဟုတ်ဘူးဆိုတာဒုက္ခသစ္စာကိုသုံးသပ်ပြတာနော်ဟုတ်လားအကောင်းမဟုတ်ဘူးရထားတဲ့ဖြစ်နေတဲ့အခြေအနေဟာအကောင်းမဟုတ်အချိန်ကဘယ်ကနေစမလို့ပုဂ္ဂိုလ်တ attva မဟုတ်ဘူးဆိုတဲ့အချိန်ကနေစရမယ်နော်တဘာဝတရားတက်တက်အဲ့ဒီတဘာဝတရားတက်တက်ကလည်းဖန်ဆင်းလို့ဖြစ်တာမျိုးအကြောင်းမဲ့ဖြစ်တာမျိုးအဲ့လိုအထင်မှားမှုတွေရှိမှဆိုလို့ဖြစ်เสียအကြောင်းရှိလို့ဖြစ်နေတဲ့သဘောလို့ထပ်ပြောတာဖြစ်ပြီးတော့တီးနေတဲ့အမျိုးလားဆိုတာလည်းမဟုတ်အခိုက်အတန့်လေးတွေကြီးပဲအကုန်လုံးတောက်ွယ်သွားတဲ့သဘောဒါကြောင့်မို့လို့အဲ့ဒီတဘာဝတရားဟာအကောင်းဘယ်နည်းနဲ့မှမဟုတ်ဘူးဆိုတဲ့ဒုက္ခသစ္စာနာမရူပပရိစ္ဆေဒဉာဏ်ရဲ့ပစ္စယပရိက္ခဉာဏ်ရဲ့ဝိပဿနာဉာဏ်ရဲ့သစ္စာလေးပါးကိုထုတ်ထွင်းပြီးတော့သိတဲ့မဲ့ဉာဏ်ဖို့ဉာဏ်ဒါကိုဦးဇင်းတို့စာပေရအရက်သုံးလေးနဲ့နားလည်အောင်ညှိပြီးတော့ပြောလိုက်တာအဲ့တော့ပညာဆိုတာဘာလဲလို့မယ်အဲ့ဒါပဲအဲ့ဒီပညာကတစ်ချိန်မှာအားကိုးရမှာနော်အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့များသောအားဖြင့်လူတွေကအားကိုးရာကိုကိုယ်ဉာဏ်နဲ့ကိုယ်သဘောပေါက်တယ်လို့အသီးသီးရှားတော့ရှားထားကြတာပေါ့လေငွေကြေးဥစ္စာပစ္စည်းကိုအားကိုးရလို့ထင်တဲ့လူတွေကငွေကြေးဥစ္စာပစ္စည်းကိုဘဝတသက်တာဇောင်းပေးပြီးတော့ဘဝကိုမြုပ်နှံပြီးတော့ရှားကြတာမရှိဘူးလားရှိတယ်တက်ကြမ်းထားတဲ့လောကီအတတ်ပညာတွေကိုအထင်ကြီးတဲ့ပုဂ္ဂိုလ်တွေကအဲ့ဒါကိုပဲတစ်လုံးသင်သွားကြတဲ့လူတွေကမရှိဘူးလားရှိတယ်တချို့ကြတော့လည်းပဲချစ်သူခင်သူတွေနဲ့ဘဝမှာတိုက်တိုက်ဝမ်းဝမ်းကြီးမိတ်ဆွေတွေပေါင်းသင်းနေနဲ့တရားကိုတရားအားပြုပြီးတော့နေမယ်ဆိုတဲ့လူတွေကလည်းပဲချစ်သူခင်သူတွေရှားပြီးတော့နေသွားကြတယ်ဒါဥစဉ်မြင်တဲ့လောက်ပြောကြည့်တာပေါ့ငွေကြေးဥစ္စာပစ္စည်းကိုအားကိုးရလို့ထင်တဲ့လူရှိတယ်အတတ်ပညာတွေကိုအားကိုးရလို့ထင်တဲ့လူရှိတယ်အပေါင်းအသင်းတွေချစ်သူခင်သူတွေကိုအားကိုးရလို့ထင်တဲ့လူတွေရှိတယ်ကျမ်းမြင်တော့ဒီသုံးမျိုးပဲရှိမယ်ထင်ပါနော်ဒီထဲမှာပဲအကျုံးဝင်ကြတယ်ပေါ့အဲ့ဒါတွေကတကယ်တွေးကြည့်လို့ရှိရင်အပေါ်ယံအားကိုးရပဲတကယ်အရေးတကယ်ပဲနဲ့တွေ့လာလို့ရှိရင်အားကိုးရမဟုတ်ဘူးဆိုတာအလွန်ထင်ရှားတယ်အဲ့တော့တကယ်အရေးတကယ်ပဲဆိုတာဘာကိုပြောတာတော့ခန္ဓာကိုယ်ကြီးကတစ်ချိန်မှာသူ့သဘောသူပြလာတဲ့
အနေထားပေါ့အထူးဆန်းကြီးတော့မဟုတ်ပါဘူးအဲ့ဒါပါလေပျက်စီးမှုပေါ့နော်တစ်ချိန်ကျရင်ဒီခန္ဓာကိုယ်ယောဂဗျာနှိမ့်ဆက်တာကိုခံရပြီးတော့ဘာဖြစ်သွားမှာတော့ပျက်စီးသွားမှာဒါတဘာဝရက်တက်လို့လည်းမရဘူးတားဆီးလို့လည်းမရဘူးဘယ်ချိန်တွေ့မလဲဆိုတာတမဦးဇင်းတို့ကြိုးပြီးတော့သိခွင့်မရှိဘူးအဲ့ဒါတော့တရားဓမ္မတို့ဦးဇင်းတို့ရဲ့ဘဝရဲ့အခြေအနေကဆိုးတယ်လို့ဆိုခြင်းတယ်အကြောင်းတရားပေါ်မှာမူတည်ပြီးတော့ဖြစ်နေတာဟုတ်လားအဲ့တော့ကိုအကြောင်းတရားကဘယ်လိုလာကြလဲဆိုတာကိုဦးဇင်းတို့ကအကုန်မသိနိုင်ဘူးအထူးသဖြင့်ကံအကြောင်းတရားပေါ့နော်ဦးဇင်းတို့သိနိုင်တာကဘာလေးစားလိုက်ရင်ဘယ်လိုလေးဖြစ်မယ်ဆိုတာတော့ပဲသိနိုင်တာအာဟာရအကြောင်းတရားတော့ပဲများသောအားဖြင့်သိနိုင်တာဥဒုအကြောင်းတရားတောင်တချို့ကောင်းအောင်မတွက်တတ်ဘူးစိတ်အကြောင်းတရားဆိုရင်ပိုးတောင်လူတွေနာဝေးသေးတယ်စိတ်ရဲ့ဒီခန္ဓာကိုရှင်သန်မှုအတွက်မကြီးမားတဲ့အကျိုးသက်ရောက်မှုကိုသိပြီးတော့နားမလဲဘူးဥဒုရဲ့အကျိုးသက်ရောက်မှုကိုကောင်းကောင်းနားမလဲကြဘူးတချို့ကြတာနားလဲကြတာဘယ်လောက်ပဲနားလဲနိုင်တာများတော့အာဟာရရဲ့အကျိုးသက်ရောက်မှုလောက်ပဲနားလဲတာကံရဲ့အကျိုးသက်ရောက်မှုကြတော့ပိုးလို့တောင်နားမလဲတရားဖြစ်သွားတယ်မြတ်စွာဘုရားဟောလို့သာကြားလဲရတာလေဟုတ်တယ်မဟုတ်လားအဲ့တော့လူဘဝကြီးမှာဘယ်လောက်နေရမလဲဆိုတဲ့အကြောင်းတရားကံတရားဟုတ်လားအဲ့ဒီကံအကြောင်းတရားရှိသည့်အတိုင်းဆက်ပြီးတော့ဦးဇင်းတို့သွားကြရမှာနော်ဟုတ်တယ်မဟုတ်လားအဲ့ဒီဥစ္စာကမမြင်နိုင်ရဘဲနဲ့အာကြီးဆုံးအကြောင်းတရားပဲသဘောပေါက်လားမသိဘူးဟုတ်လားဒါကြောင့်မို့လို့ဒီဘဝရဲ့အနေအထားကဘာလဲလို့မေးပျက်စီးမှုတွေ့ရလိမ့်မယ်ကြုံရလိမ့်မယ်အဲ့ဒီအနေအထားကိုပဲတကယ်အရေးတကယ်ပဲလို့ပြောရင်လားဟုတ်လားစစ်စစ်လိုက်လို့ကင်ဆာတဲ့လို့များမပြောကောင်းမဆိုကောင်းအပြောမြန်ခံလိုက်ရမယ်ဆိုရင်အဲ့ဒီလိုဘယ်လိုများဖြစ်သွားမလဲအကြီးအကျယ်တုန်လှုပ်ခြောက်ခြားသွားမယ်နော်ဟုတ်လားဒါပါလေတကယ်အရေးတကယ်ပြီးတွေ့လာပြီအဲ့ဒီချိန်မှာဘာဖြစ်ပြီးတော့မျက်နှာငယ်ပြီပေါ့တထေးကြီးလည်းငယ်မှာပဲနော်မရဘူးဟုတ်တယ်မဟုတ်လားဒီခန္ဓာရဲ့ပုံမှာဆွဲမမှုမကင်းသေးသမျှဘာလို့ကြမလို့ငယ်မှာတော့မျက်နှာကဟာဒီယောဂါကတေချာဘောက်ကိုတေစေမဲ့ယောဂါတဲ့လိုများသိရမယ်ဆိုရင်ဘယ်လိုဖြစ်မလို့ပြောဖို့ရမရှိပို့ပြီးတော့မဖြစ်မလို့ငယ်သွားမယ်နော်မျက်နှာကအားတွေငယ်တာပေါ့ဘာလို့အားငယ်တာတော့ပြောလေးပြောအားမကြီးလို့ပေါ့နော်ဟုတ်တယ်မဟုတ်လားကိုယ်ထဲမှာအားကိုးရမရှိဘူးဆိုတဲ့သက်သေးပဲလေအားငယ်တယ်ဆိုတာဟုတ်လားအဲ့ဒီအချိန်မှာပြင်ဘက်ကဥစ္စာပစ္စည်းတွေကအားကိုးရမဟုတ်ဘူးဆိုတာအရင်ထင်ရှားတယ်တက်ကျွမ်းထားတဲ့အတတ်ပညာတွေနဲ့ဒါနဲ့ကလည်းတခြားသည်ပဲအနာနဲ့စီလုံးဝကိုဆက်ဟပ်မှုမရှိဖြစ်နေတာကတစ်မျိုးအဲ့ဒါရက်သွက်တူရှိနေတာဘာမှကိုဒီမှာလာပြီးတော့အထောက်အကူမရဘူးပေါ့နော်။ကိုင်ချစ်သူတွေခင်သူတွေဝိုင်းဝိုင်းလည်နေတယ်ဆိုတော့ဘာလုပ်လို့ရမှာတော့ဒီတိုင်းပဲကြည်နေရမှာပဲလေ။အဲ့ဒီအချိန်မှာကိုယ့်ကိုတည်ငြိမ်စေမဲ့တတ်တာမှုရစေမဲ့ကိုယ့်ကိုချမ်းသာမှုဖြစ်စေမဲ့တခုတည်းသောရာဘာလဲလို့မင်းပညာပဲ။နားလည်မှုသာတကယ်ရှိရင်လက်ခံမှုရှိတယ်။လက်ခံမှုရှိရင်ပြဿနာမရှိဘူးလေခုဒီကရမတို့ဦးဇင်းတို့တွေလက်မခံနိုင်တော့ပြဿနာဖြစ်နေတာဟောစိတ်ထဲမှာဘာလို့လက်မခံနိုင်တာတော့နားမလဲဘူးလေဒီလောက်ရိုးရှင်းတဲ့ကိစ္စကိုပဲကျွတ်တော့အပေါ်ရန်တော့ပဲသိထားတာဒါဦးဇင်းတို့လည်းဒီတိုင်းပဲနောက်ခန္ဓာကိုယ်ဟာသေတတ်တယ်ဆိုတဲ့ဥစ္စာကိုဘယ်လောက်သိထားလဲကိုတော့သိလာပြီထင်ပါဘောနော်ဒါပေမဲ့သေခြင်းတရားနဲ့တွေ့လာတဲ့အချိန်မှာလက်မခံနိုင်တာကိုကြည့်လို့ရှိရင်သေခြင်းတရားအကြောင်းကိုကောင်းကောင်းမသိဘူးဆိုတာကိုပြောနိုင်တယ်ဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းတော်ကောင်တို့အာကိုရာတွေကိုလူတွေဟာအပေါ်ယံပဲရှားကြတာတကယ်အာကိုရာအစ်စ်ဟာဘာလဲလို့မင်းဒီခန္ဓာရဲ့အကြောင်းကိုအမှန်ကန်သိတဲ့ဉာဏ်ပညာသီးတာနဲ့အာကိုရာပဲဘာဖြစ်လို့လဲဆိုတော့တစ်ချိန်မှာဒီခန္ဓာရဲ့အကြောင်းကိုအမှန်မသိတဲ့မောဟလွှမ်းမိုးလာတဲ့ချိန်မှာအဲ့ဒါဒုက္ခရောက်အဲ့ဒီအဝိဇ္ဇာကနှိမ့်ဆက်ပါလေကျွတ်တို့ထင်တာကယောဂဖြစ်လာရင်ယောဂကနှိမ့်ဆက်တယ်လို့ထင်တာသိတော့မယ်ဆိုရင်သိခြင်းကနှိမ့်ဆက်တယ်လို့ထင်တာဒါကအပေါ်ယံလို့ဥစဉ်ထင်တယ်အမှန်ကဘာကနှိမ့်ဆက်တော့မသိမှုနှိမ့်ဆက်လို့ဆင်းရဲတာဆိုကြပါစို့အလျံကွာချပြီမလို့နည်းနည်းတော့နှိုင်းရှင်ကြည့်လိုက်အောင်နော်ယဟန္တာအရှင်မြတ်ကြီးတွေလည်းမသေးဘူးလားသိနော်ပုထုဇဉ်တွေလည်းမသေးဘူးလားယဟန္တာအရှင်မြတ်တို့ရဲ့သေခြင်းနဲ့ပုထုဇဉ်တို့ရဲ့သေခြင်းနည်းနည်းလေးရှင်းကြည့်စမ်းပါဦးယဟန္တာတွေသေတာသူတို့ဘာဖြစ်တော့ဘာမှမဖြစ်ဘူးဟုတ်လားဘာလို့သူတို့အကုန်လုံးနားလည်ထားတယ်ဒီခန္ဓာဟာသေတတ်တယ်ဆိုတာသူတို့အကုန်လုံးသိတယ်ဒုက္ခသစ္စာကို၄ချိန်တောင်ပိုင်းခြားပြီးတော့သူတို့မလုပ်ထားတာသိထားတယ်ဟုတ်လားပုထုဇဉ်တွေကြတော့ဒုက္ခသစ္စာဆင်းရဲခြင်းအမှန်ဆိုတာကြားယုံပဲကြားဖို့တာစဉ်းစားယုံပဲစဉ်းစားဖို့တာတရားအထုတ်လို့တချို့လဲဝါတာတာလောက်မှန်းဆယုံလောက်ပဲသိကြတာတကယ်မသိတဲ့အတွက်ကြောင့်ဒုက္ခသစ္စာသဘောကဒုက္ခသစ္စာအနေအထားကိုပြလာတဲ့အချိန်မှာမဖြစ်လာတော့လက်မခံနိုင်ဘူးအဲ့ဒီအချိန်မှာညှင်းဆန်တယ်တွန်းကန်တယ်တုန်လှုပ်တယ်ခြောက်ချားတယ်
ဟုတ်လားကဲပါယူပါတချို့ပြောရတာမရှိဘူးလားတချို့တော့အရန်ကြောက်ရွံ့တုန်လှုပ်တယ်ပေါ့အဲ့လိုကြောက်လို့ကလွတ်သလားမလွတ်ဘူးဘာမှအကျိုးမရှိဘဲနဲ့တက်တက်မဲ့ဘာဖြစ်နေတာတော့ကိုနှိမ့်ဆက်ရမရဘူးလားအကျိုးမဲ့လှုပ်ကြတော့နော်ဒီစိတ်ကအဲ့ဒါဘာလဲဆိုရင်မတိမှုကနှိမ့်ဆက်တယ်လို့ဦးဇင်းကတော့အဲ့လိုဆိုချင်တာဟုတ်တယ်မဟုတ်လားယောဂါကနှိမ့်ဆက်တယ်သိခြင်းကနှိမ့်ဆက်တယ်ဆိုတာတဲ့ဘာကနှိမ့်ဆက်တာတော့မတိမှုကနှိမ့်ဆက်တာနော်တကယ်လို့ဒါတကယ်တိတဲ့ဉာဏ်သာရှိမယ်ဆိုရင်အဲ့ဒီချိန်မှာဆင်းရဲမလားအဲ့ဒီလိုအဆင်းရဲဘူးယောဂဖြစ်တာကသူ့သူဖြစ်တာသေတာကသူ့သူသေတာမသေးခြင်းလည်းသေမှာပဲလေမသေးခြင်းဘူးဆိုတာကွာစားမဖြစ်နိုင်တာကိုတောင့်တတာယောဂမဖြစ်ခြင်းဘူးဆိုတာကွာစားပါလေမဖြစ်နိုင်တာကိုတောင့်တတာဒါတွေကဘာလဲလို့မေးဉာဏ်နေခြင်းဉာဏ်မဲ့ခြင်းပဲလို့မဆိုနိုင်ဘူးလားဒါကြောင့်ဉာဏ်ပညာသီးသားနဲ့တခုတည်းသောအားကိုးရဆိုတာအဲ့ဒါကိုပြောတာခုတရားဘာဝနာအထောက်ကြတဲ့ပုဂ္ဂိုလ်တွေကအဲ့ဒီဉာဏ်ပညာတည်းဟူသောအားကိုးရကိုရှားကြတာလို့ကမဆိုနိုင်ဘူးလားခုလည်းပဲအကောင်းဆုံးအချမ်းသာဆုံးအသက်သာဆုံးအငြိမ်းအေးဆုံးဖြစ်အောင်နေတတ်အောင်လေ့ကျင့်တယ်လို့တစ်ချိန်မှတွေ့လာမဲ့အခက်အခဲကိုလည်းပဲစစ်မှန်တဲ့အားကိုးရာကိုရပြီးတော့တည်တည်ငြိမ်ငြိမ်ဖြည့်ရှင်းနိုင်ဖို့အတွက်ကိုပြင်ဆင်ရမရောက်ဘူးလားအဲ့ဒီကိစ္စပို့တောင်းအရေးပါရနော်ဟုတ်တယ်မဟုတ်လားစဉ်းစားကြည့်ဒါကြောင့်ဦးဇင်းတို့ပိဿတို့လူတိုင်းရနေတဲ့ဂါထာလေးတစ်ပုဒ်ရှိပါတယ်အတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိသူတံတေနနာထံလပတိဒုံလပံဒီဂါထာလေးကတော့အချိန်တိုင်းစဉ်းစားလိုက်တိုင်းအလွန်တန်ဖိုးရှိတဲ့အတွေ့အသစ်အမြင်သစ်ကိုတော့ရစေတာအမှန်ပဲအတ္တဟိအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဟိသူတံတေနနာထံလပတိဒုံလပံအတ္တဟိအတ္တနောနာထောမိမိဒီသာလည်းမိမိအတွက်အားကိုးရဖြစ်တယ်ကောဟိနာထောပရောတိယမိမိမှာတပါအခြားသူတွေဟာမိမိအတွက်အားကိုးရမဖြစ်နိုင်ဘူးဒီအထိတော့လူတိုင်းကကိုနားလည်ထားတယ်လို့ထင်ကြပါတယ်ဒါပေမဲ့အဲ့ဒီအထိလည်းပဲတကယ်နားလည်တယ်လို့မဆိုနိုင်သေးဘူးဟုတ်တော့လူတွေနားလည်ထားတဲ့ကိုအားကိုးရမယ်ဆိုတာကဘလောက်လေးနားလည်တယ်လို့ထင်လဲငယ်တော့ပညာတွေသင်ထားမှဖြစ်မယ်ဟုတ်လားအရွယ်ရှိတော့ဥစ္စာပစ္စည်းရှာဖွေထားမှဖြစ်မယ်ကျမကြီးလေးကောင်းအောင်လိုက်စားထားမှဖြစ်မယ်လူတွေထင်တဲ့အားကိုးရာဆိုတာကငွေကြီးဥစ္စာပစ္စည်းအတတ်ပညာကျမကြီးဒီလောက်ပဲလူတွေကနားလည်ကြတာများတယ်ဟုတ်တယ်မဟုတ်လားမြတ်စွာဘုရားဆိုလိုတဲ့ကိုအားကိုးရမယ်ဆိုတာကအဲ့ဒါလောက်လေးရအောင်လုပ်ထားတဲ့ကိုဟာအားကိုးရလို့မဆိုလိုသေးဘူးဟုတ်လားအဲ့ဒါတွေကအပေါ်ယံအားကိုးရပဲမြတ်စွာဘုရားဆိုလိုတဲ့ကိုသာလင်ကိုအားကိုးရမယ်ဆိုတဲ့ဥစ္စာကဘယ်လောက်ထိအားကိုးရအောင်လုပ်ထားရမလဲခုနကတော့ပြောတဲ့ဉာဏ်ပညာကိုရသည်အထိအားကိုးရကိုရအောင်လုပ်ထားပါအဲ့ဒီကြတော့မှရနိုင်ခဲ့တဲ့အားကိုးရကိုရတယ်လို့ဆိုတာ哦တော့ဒီကထာလေးကဦးဇင်းတို့များသောဖြင့်လူတွေကရှေ့2ပါးလောက်ပဲစဉ်းစားကြတာတကယ်တမ်းကဒီကထာရဲ့နောက်2ပါးကမှပို့ပြီးတော့အချက်ချာကြဟုတ်လားနောက်2ပါးဘာပြောတော့အတ္တနာဟိတုတံတေနနာထံလပတိဒုံလပံအတ္တနာဟိတုတံတေနမိမိကိုမိမိကောင်းကောင်းဆုံးမခြင်းအပြင်နာထံလပတိဒုံလပံရနိုင်ခဲ့တဲ့အားကိုးရာကိုရမယ်တဲ့ဟောအဖြေကအဲ့ဒီမှာလာနော်ကိုအားကိုးရမယ်ဆိုတာကိုဘာမှမဆုံးမပဲနဲ့ဘာမှကောင်းတာကိုမလေ့ကျင့်ပဲနဲ့ဥမလင်းလင်းပြောရင်တရားဘာဝနာလုပ်ကိုဘာမှအားထုတ်မှုမရှိပဲနဲ့ဒီတန်ကြီးဘဝမှာလောကီကိစ္စလုံးမယုံလောက်ရှားကဖွေကစားကတောက်ခါလောက်ရှားတဲ့ဖွေတဲ့ယုံများလောက်အချင်းကုန်ယုံများလောက်နေသွားတာလောက်နဲ့တော့ဒီလိုဟာသူ့အတွက်သူအားကိုးရလို့မဆိုနိုင်သူကတော့သူ့ကိုယ်သူထင်မှာပေါ့ငါကအားကိုးရဖြစ်အောင်ငါလှုပ်ထားတယ်လို့ထင်မယ်ပေါ့ဟုတ်လားဒါပေမဲ့သူဟာသူ့အတွက်အားကိုးရတကယ်တမ်းကမဖြစ်သေးဘူးဘာဖြစ်လို့တော့သူရထားတဲ့အားကိုးရတွေကရနိုင်ခဲ့တဲ့အားကိုးရမဟုတ်သေးဘူးရလွယ်တဲ့အားကိုးရလောက်ပဲရှိသေးတယ်နော်ရသော်ပဲပြောတဲ့စကားအရန်စိစက်တယ်အရန်တိကြရနော်နာထံလပတိဒုံလပံရနိုင်ခဲ့သောနာထံအားကိုးရကိုလပတိရမယ်ဟောရနိုင်ခဲ့တဲ့အားကိုးရပြောရရင်တတန်တရားလို့တစ်ခါမှမရဘူးသေးတဲ့အားကိုးရတို့လိုမဲ့တေးခဲ့တဲ့ဘဝတိုင်းအားငယ်ပြီးတော့တေးခဲ့ရတဲ့ဘဝပဲများမယ်ထင်ပါနော်ဟုတ်တယ်မဟုတ်လားယောဂဗျာနှိမ့်ဆက်တဲ့အားငယ်ပြီးတော့နေခဲ့ရတာပဲဟုတ်လားအဲ့ဒါဘာလဲဆိုတော့ရနိုင်ခဲ့တဲ့အားကိုးရမရခဲ့ဘူးရနိုင်ခဲ့တဲ့အားကိုးရဆိုတာဘာပြောရတော့အထွတ်အထိပြောရရင်အဲ့ဒါအရဟတမဉ္ဇဉ်အရဟတဘုံဉ္ဇဉ်ကိုပြောတာတဲ့ဒီကာထာလေးရဲ့အဖွင့်မှာဟုတ်လားအရဟတဘုဒ္ဓဟူသောအားကိုးရမဉ္ဇဉ်ဘုံဉ္ဇဉ်အထွတ်အထိဉာဏ်ပညာပေါ့နော်အစင်လျှော့ပြောမယ်ဆိုရင်တော့ဘယ်လိုပြောမလဲဝိပဿနာဉာဏ်လောက်ဆိုရင်လည်းပဲတော်တော်တန်တန်အားကိုးရလေးလို့မဆိုနိုင်ဘူးလားကျန်တဲ့လောကီဒါနသီလကုသိုလ်နဲ့နှိုင်းစားမယ်ဆိုတော့အားကိုးရလို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်အဲ့ဒီရနိုင်ခဲ့တဲ့အားကိုးရကိုဘယ်နည်းနဲ့ရမလဲ
Adanahi Tudandina, Gogo Gong Soma Jin Ampin, Yanangate Aguya Yamade. Gogo below Soma, Gong Soma Yamade. Gogo Gong Soma Yensula, Mancosico Soma Pura. Gosico Gong Soma Jin Ampin, Yanangate Aguya Yame. The Kata will be a Sassajilano, Erijama, Adibia, a young combido. Oh, the Kenale machine, what did that do? Luni do amele to the achieve what the Kalavision no Yadore down so night. Hola, Adahi Adanonato, Gogo Aguabe. Kohinato Brodia, Chaduria Goda Aguya, oh, the Kalation to light. Hola, say the way one in Masolo, Olumi, Dilumi, being, the give me Luyare Yamaho de Dojan to Kayamani. Hola, Tajan Gogo Godema Aguya, Shayabe. Blue Sharatima Blue Shamaro, Adanahi Tudandina, Kusiko, Gong Soma Yame. That's when Natan Levity don't ever, Sanangate Aguyago, Yame to Yor. The Gogo Soma, Gogo Gong Soma Mesudabia, Kusiko Soma Melupia, no? The Kusiko Soma Mesudabale. Seiko Lumalida Gora. Hola. Listen, say a loga valley, Senati Haroshi, no? Say a loga, Jimmy Joy and Amaconas and Lochin, the Conas and Lochin, that's a low. What is in here, say at the diamond? The Abona Atabola Rekisha, Madama, Kona, they will look shippo, Sensepsipo, the Balonia, Tidonia, no? Tayawino Catalito Shieli. A beta data Kalayani, Baba Satan, Diwari, Dandahi, Karodo Bunya, Baba the Mira Metimanore. I must say at the wall, pure beat of Lulu Amalesa that I don't get Isum by Ericata. A beta data Kalayani, Baba Satan, Diwari, Dandahi, Karodo Bunya, Baba the Mira Metimanore. Dandahi, Karodo Bunya, Kauna Lome He solution, this year alone lead and needed what she is. Say at the one, no? We have Babio. Baba the Mira Metimano, Macona so a long way on the type of what she did. The say a Lumalaya was saying. Sego so much as I say go a Lumalaya the wall so well, no? Losing Sego a Lumalaya was saying, say a Loa Valley. Could be all I be. Kauna so a lone lady, need. Macona so a lone pure. Tajibuyaga did that. But you say, Boa say, Lumio, no? Otherwise, say, Havale, did die. Tajam Yasabia, very data clearly. Kauna Lucian, the Paula Lucian, then you have seen Kamu, what a Mian low light, Lucian, Mian low light. Peter Babio, Baba Satan knew what he. Kauna Lucian, the Paula, and Sigo Dane on Dawa. Kauna will Mian low, Kauna swing, Damipa, Babulu also say her. Kauna swing, alone Navy, Macona swing, alone Jole the Washilo. The Gataligo Chilo, Sigo so much as that. Palua Malay, what Shim Bobula. Kaunago, Josiah May, Macaunago, Damiame. A coup, Ujino de Galamado, Dimangayata, Labido, Low May, Dimia de Lungazenga. Era a cono Jung with Ave. Macaunago, Tavidabe, Kaunago, Pia, Josavidabe. 3 years, 1 year, 1 year got 1 year, a mere mother, Gigi, don't lose in 10. The Kanama Chinidago, 3 data. 3 data. Macamu Shamida Chide, Kamu Shamida Chide. Hola. Sequence sheet, the Dimatanium Silla, Pula Muri, Pema Muri, Nino Muri, Agudorigo, 3 Tala Champion, Mapsia, Tassi Vida Chite. The Dimatalian Shin Day, Pula Muni, Namu, a Jonia Agudo Diadigo, 3 Tala Champion, Besavida Chitore. Ragumian Pulueno, teaching about 3 Nilite, 3 Nemus in Bale. 3 Mini Agudo, the Mumu, the Mupilla Mali, or the Mola. The 3 Nila Chiam Chilla Agudo, Balula, Tamila Yaude, no. Peter Alumi Mari, within the Waria, Daddy, Pina, Daddy, Pia, or Lua Yamudola, South Dare. Will be the didn't I would deal no. The 2 lady got. We will want lady Pini and she. Ogo Dadwamo, who should at Demu. John Joe, Pinida, at Demu. Medimio should at Demu, Jauda, Nayo, one on Jauda. Time on the day of Tideniama, Chile Mupiatamu, Shenemu, Dunamala. I do know. At a coye, Diniam Jinae, a G to Ebo. Miela, Coco Baloro, Joseph. So that was the original Messi Moene. See, I want to see Sibede. Go out digging, they allow my Mime, so that was they allow Telade. You know, Mienamo. Time Chilim Jadamu,
မရှိသေးဘူးနော်စာလုံးလားခါခွေးလားကောင်းကောင်းမကွဲသေးဘူးစာလုံးလေးလိုခါခွေးလေးလိုဖြစ်နေဟုတ်လားထပ်ပြီးတော့ဒီကြီးတိုးလိုက်တဲ့အခါကျတော့ဘာဖြစ်သွားတော့ကြည်လင်ပြတ်သွားတယ်နော်ဒါဉာဏ်ပညာရဲ့သဘောကိုနည်းနည်းလေးလူငယ်လေးတွေစဉ်းစားမိဖို့ပြောတာပါဟုတ်လားတကုရဲ့ဉာဏ်အဆင့်မြင့်ဖို့ဆိုတာဘယ်နည်းနဲ့မြင့်မလို့ခုနကတော့တတိထားတဲ့နည်းကိုပဲထက်ကဦးဇင်းတို့ဘာလုပ်မလို့စူးစမ်းတည်ဆောက်ရမယ်နော်ဒါကြောင့်ဒီအလုပ်ကိုဇွဲနဲ့လုံလဝရိယနဲ့လုပ်နေခြင်းဒီပင်လေဒီဉာဏ်ပညာကိုတက်လာအောင်အည်အသွေးမြင့်လာအောင်မြင့်တင်ပေးရမရဘူးလားရောက်တယ်ဒါကြောင့်အကုသိုလ်ကိုတားမြစ်တဲ့လုပ်ငန်းနော်ကုသိုလ်ကိုဖြစ်ပေါ်အောင်ကြိုးစားတဲ့လုပ်ငန်းတပြိုင်နက်တည်းမှာဒီလုပ်ငန်းကြီးနှစ်ရပ်ကိုဦးဇင်းတို့တွေကြိုးမအထောက်ရရောက်နေတယ်ဆိုတာပြောတာဟုတ်လားအဲ့လိုကြိုးစားအထောက်ခြင်းဒီမလုပ်တာတော့ကိုယ်စိတ်ကိုဆုံးမတာကိုယ်ကိုဆုံးမတာအဲ့ဒီလိုဆုံးမနိုင်တာနဲ့အမျှဗါတဲ့တော့နာထလပတိတုံလည်းပါရနိုင်ခဲ့တဲ့အာကိုရာကိုရလိမ့်မယ်တဲ့ဒီကထာလေးကိုလည်းခြေပြက်ဦးဇင်းတို့အရန်စဉ်းစားစေချင်ပါတယ်နော်အတ္တဟိအတ္တနောနာထောကိုအာကိုရမယ်ကောဟိနာထောပရောတိယတခြားသူတွေကကိုယ်တော့အာကိုရမဟုတ်ဘူးအတ္တနာဟိသုတ္တံဒေနာကိုကောင်းကောင်းဆုံးမခြင်းအဖြစ်ကိုယ်စိတ်ကိုကောင်းကောင်းဆုံးမခြင်းအဖြစ်နာထလပတိတုံလည်းပါရနိုင်ခဲ့တဲ့အာကိုရာကိုရမယ်ပညာဆိုတဲ့အာကိုရာကိုအဲ့ဒီကြမှာရမယ်ဒါကြောင့်အခုဘာလုပ်နေကြတာတော့ဘာလုပ်ဖို့လာကြတာတော့လို့မေးရင်ကိုယ်စိတ်ကိုကောင်းကောင်းဆုံးမဖို့လာကြတာပေါ့နော်တနည်းအားဖြင့်စိတ်ကိုအလိုမလိုက်ဖို့လာကြတာပေါ့စိတ်ရဲ့အလိုကပါလေမကောင်းတာလုပ်ခြင်းတယ်ကောင်းတာမလုပ်ခြင်းဘူးအဲ့ဒါကိုအလိုမလိုက်ဘူးကောင်းတာကိုလုပ်မယ်မကောင်းတာကိုတားမြစ်မယ်ဘယ်နည်းနဲ့အဲ့ဒီလုပ်ငန်းကြီးနှစ်ရပ်ကိုဦးဇင်းတို့တကယ်လက်တွေ့အကောင့်ထဲပေါ်မလဲလို့မေးရင်တတိထားတဲ့နည်းနဲ့အကောင့်ထဲပေါ်ရမယ်ပေါ့နော်ဝင်လေထွက်လေမှတ်နေတယ်အကုသိုလ်ဖြစ်ခွင့်ရှိလားရှိဦးနော်တတိရှိနေတဲ့အချိန်မှာအကုသိုလ်မရှိဘူးအကုသိုလ်ဝင်လာပြီဆိုရင်လည်းတေးကြတဲ့အဲ့ဒီအချိန်မှာတတိမရှိတော့ဘူးဟုတ်တယ်မဟုတ်လားဒါတတိလေးထားပြီးတော့နေတဲ့လုပ်ငန်းရဲ့တန်ဖိုးကိုအဲ့လိုအခြေခံကြမြင်ဖို့မလိုဘူးလားဗျာလွယ်နော်အကုသိုလ်မဖြစ်ရုံတားရုံလောက်တင်လားဆိုမဟုတ်ဘူးနော်ခုနကတော့ပြောခဲ့တယ်ဗါတယ်တော့ဉာဏ်ပညာအဆင့်ဆင့်ဘာဖြစ်လာမလို့မြင့်လာမယ်တတိဆက်လာတာနဲ့အမျှတမာတိဆိုတာဖြစ်လာငြိမ်းလာတယ်စိတ်ကငြိမ်းလာတယ်သိတဲ့သိတတ်တာကိုသိဖို့အတွက်အရန်သိအနေထားလေးဖြစ်လာတယ်လို့ဆိုခြင်းတယ်ပေါ့ဟုတ်လားအဲ့ဒီချိန်မှာဘာဖြစ်လာမလို့အတိညာဆိုတာတဖြည်းဖြည်းနဲ့မြင့်လာတယ်နားလည်မှုပိုကြီးလာတော့နော်ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့စစ်မှန်တဲ့အာကိုရာဆိုတာကိုရနိုင်ဖို့အတွက်ကိုယ်စိတ်ကိုမလုပ်ရမလို့ဆုံးမရမယ်အဲ့တော့ကိုယ်စိတ်ကိုဆုံးမတဲ့နေရာမှာဦးဇင်းတို့ဒန္တဘူမိသုတ်တံမှာတော့မြတ်စွာဘုရားကနော်ဘယ်နည်းနဲ့စိတ်ကိုဆုံးမဖို့သင်ပေးထားသလဲတီလပေါ်မှာယက်တည်ပြီးတော့သတိပဋ္ဌာန်တရားကိုပွားများခြင်းအပြင်စိတ်ကိုဆုံးမရမယ်လို့ဒါအနှစ်ချုပ်အဲ့လိုနားလည်ရတယ်ပေါ့နော်အခုယောဂီတို့လူတယောက်မှာရှိတဲ့၅ပါးတီလမျှမကဘဲနဲ့ပို့ပြီးတော့တန့်ရှင်းစင်ကြယ်အောင်အပူကိစ္စတွေကိုပါဖြတ်တောက်ထားတယ်လို့အကျဉ်းချင်းပြောလို့ရတဲ့၈ပါးတီလတော့စောင့်တည်ရနော်ဟုတ်တယ်မဟုတ်လားနော်အပူကိစ္စတွေအများကြီးဖြတ်တောက်လိုက်တဲ့အတွက်ကြောင့်လူရင်းဗราဏကြတဲ့အလုပ်ကိုပို့ပြီးတော့လှုပ်နိုင်ခွင့်လှုပ်ဖို့အခြေအနေပို့ပြီးတော့ပေးသွားတယ်ဖီတာလိမ့်တာပြင်တာဆင်တာဒီကိစ္စကိုအချိန်မပေးတော့ဘူးဟုတ်လားဂီတတွေတီးတာမှုတ်တာနော်ကြည်တာရှုတာနားထောင်တာဒါတွေအချိန်ပေးတော့ဘူးဒါအပူတွေကိုဖြတ်တောက်ပြစ်လိုက်တာလို့အကျဉ်းမြင်နားလည်လို့ရတယ်ဒါပေမဲ့အဲ့ဒီအဓိပ္ပာယ်ကဒီလောက်တည်းမဟုတ်ပါဘူးဦးဇင်းပြောတာကခပ်ပေါ်ဖြစ်နေတယ်တကယ်တမ်းကဒီဂီတတို့အနုပညာတို့ဆိုတာကဒီမြတ်သောအကျင့်ရဲ့ဆူးညောင်ခလုတ်လို့မြတ်စွာဘုရားအဲ့လိုဟောတယ်နော်ဒါတွေကအနှောင့်အယှက်ရှိတယ်ဟုတ်တယ်သချင်းတစ်ပုဒ်ကိုစွဲသွဲမြဲမြဲနားထောင်ကြည့်လိုက်နားထောင်ပြီးလို့ရှိရင်မတိမတာကိုယ်စိတ်ကိုဖမ်းပြီးတော့စစ်ကြည့်လိုက်ခဏအဲ့ဒီတီးလုံးကိုစိတ်နဲ့ညီးနေတတ်တယ်ဟုတ်လားအဲ့လိုပဲဦးဇင်းတို့ဖြီးတဲ့လိမ့်တဲ့ကိစ္စဒါဒီဟာရဲ့အပေါ်မှာတာယာမှုကိုအများကြီးတိုးစေတယ်ပေါ့ဟုတ်လားဒါကြောင့်၈ပါးသီလရဲ့လေးနဲ့တဲ့အဓိပ္ပာယ်ကိုလည်းပဲနားလည်ဖို့မလိုဘူးလားလွယ်နော်အဲ့ဒီသီလပေါ်မှာယက်တည်ပြီးတော့ကျွတ်တို့ဘာလုပ်ကြမှာတော့တတိထားပြီးတော့နေတဲ့ဤမြင့်မြတ်တဲ့နေတဲ့ဤနဲ့နေကြမယ်ပေါ့သီလပေါ်မှာယက်တည်ပြီးတော့သတိပဋ္ဌာန်တရားကိုပွားများခြင်းသည်ကိုဝတ္တနည်းအဖြစ်ကိုယ်စိတ်ကိုအကောင်းဆုံးဆုံးမတဲ့နည်းလို့အဲ့လိုနားလည်ဖို့မလိုဘူးလားလိုတယ်ဒါကြောင့်သီလကတော့အများနဲ့ဒီမှာနေကြတာဆိုတော့ဟိရိဩတ္တပကပို့ပြီးတော့အားကောင်းတယ်ပေါ့ဟိရိဩတ္တပပို့အားကောင်းတဲ့အတွက်ကြောင့်သီလကတော့တိတ်ပြီးတော့မလုံခြုံမှမစိုးရဘူးပေါ့နော်သီလတော့လုံခြုံတယ်ဟုတ်လားဘာကိုအရင်တို့ပို့ပြီးတော့အားဆိုင်ဖို့လိုမလဲတတိစွဲမြဲဖို့ကြတော့အားဆိုင်ရလိမ့်မယ်ဟုတ်လားတတိထားပြီးတော့နေမယ်ပေါ့အဲ့တော့ဦးဇင်းတို့ထပ်ပြီးတော့တိုက်တွန်းစကားလေးပြောချင်တာကမြင့်မြတ်တဲ့အလုပ်ကိုလုပ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့
ဒီ9ရက်အတွင်းမှာအားလုံးကိုဖြတ်တောက်ပြီးတော့လာကြတာနော်အဲ့တော့ကိုယ့်ရဲ့ရည်ရွယ်ချက်ကလေးကိုအမြဲတမ်းမလုပ်နေဖို့လို့တော့အမှတ်ရနေဖို့လို့တယ်ဟုတ်လားခပ်ပေါ့ပေါ့နေလိုက်မယ်ဆိုရင်လည်းပဲ9ရက်ကတော့ပြီးသွားမှာပဲကိုလုံးမှာပဲကိုရမှာလို့ပဲတွေးထားတာများတယ်ဒါပေမဲ့စီနဲ့ကန်းနဲ့ဖြစ်အောင်ကြက်မပေးမယ်ဆိုရင်တော့ယောဂီတွေပို့ပြီးတော့အကျိုးရှိတယ်ဆိုတာတော့ဘုရင်တို့လည်းပဲသဘောပေါက်ပါတယ်ဟုတ်လားဒါပေမဲ့အဓိကကတော့ဘာလို့ဖို့လို့တော့ကိုယ့်ကိုယ်ပဲစူးစမ်းစေခြင်းပဲပေါ့ကိုဆုံးမမယ်သူများကဆုံးမဖို့လိုလာပြီဆိုရင်အဲ့ဒါကိုဆုံးမတဲ့အပိုင်းလို့သူများလာဆုံးမတာပေါ့သူများဆုံးမမယ်ဆိုတော့လည်းပဲအများစုကတော့ဘာဖြစ်တော့စိတ်ထဲမှာညွန်ညင်ကြတဲ့လူပဲများပေါ့နော်အဲ့ဒါသူများဆုံးမတာကိုတော့မခံဘူးငါပဲဆုံးမမယ်ဆိုတဲ့အတွေ့မျိုးလေးရှိမယ်ဆိုရင်လည်းတော်တော်ကောင်းမယ်လို့ထင်ပါတယ်ဟုတ်လားဒါကြောင့်ကိုယ်စိတ်ကိုအများကြီးဆုံးမမယ်ကိုဆုံးမပြီးတော့နေမယ်အဆုံးမလွတ်နေမယ်သူများဆုံးမတာမခံဘူးဆိုတာကမန်သဘောမျိုးနဲ့ပြောတာမဟုတ်ပါဘူးဆုံးမတွေကမရှိအောင်နော်များသောဖြင့်ဒီစိတ်ကနားလည်ပြီးသားလို့ဦးဇင်းထင်တယ်နော်လောဘဒေါသရဲ့အလိုကိုမလွန်ဆန်နိုင်လို့သာလေစီကံတွေကပြတ်သွားတာမဖြစ်တဲ့နာတွေကဖြစ်သွားတာဘာလို့ရမယ်မလို့ရဘူးဆိုတာအကျဉ်းမြင်ဖြစ်တော့လူတွေပဲလေရေဝေအားဖြင့်တော့သိတယ်လို့ဦးဇင်းကတော့အဲ့လိုယုံကြည်တာပြောရင်တော့ဗာလေတိတိကြီးနဲ့လောက်ကြတယ်လို့ထင်ဟုတ်လားနော်ဒါကြောင့်ပိဿပေါင်းတော်ကောင်းတို့ကိုယ်စိတ်ကိုအများကြီးဆုံးမပြီးတော့ကိုလာခဲ့တဲ့ရည်ရွယ်ချက်ကလေးတွေလည်းဘာလို့ဖို့လို့တော့မြဲတဲ့အမှတ်ရပြီးတော့လုပ်ဖို့လိုတာပေါ့ဟုတ်လားတော့ဒီမှာဦးဇင်းတို့ပြောထားတာကတော့ဝစီဘိတ်တရားစကားလို့စလုံးကြီးကြီးနဲ့တော့ရေးထားနော်အယောဂီတော့ဝစီမပိတ်ဘူးဆိုရင်တော့ဘာဖြစ်မှာတော့ဒီလိုနားလည်ထားတဲ့လူတွေကိုနည်းနည်းတော့လှည့်စားရတော့ရောက်နေမယ်ပေါ့မရိုးသားရနည်းနည်းတော့ရောက်နေမယ်လို့ထင်တယ်နော်ဟုတ်တယ်မဟုတ်လားအဲ့ဒါဒီတစ်ပတ်တော့ဦးဇင်းကစဉ်းစားထားတာဖုံးနေကိုတခန်းဝင်တခန်းတော့တယောက်ချင်းအကုန်လိုက်တောင်းလို့ဟုတ်လားအဲ့ဒီဖုံးဆက်တဲ့ကိစ္စကအရန်မှကိုပဲဒီ9ရက်အတွင်းလေးမှာအဲ့ဒါအကြီးကြီးအနှောင့်အယှက်ဖြစ်လိမ့်မယ်ဟုတ်လားအဲကြောင့်ဖုံးပိတ်ထားတယ်လို့အကြောင်းပြချက်ပေးပြီးတော့ဖုံးတွေကိုမပေးဘဲမနေပါနဲ့လုံးဝမပြောက်စေရဘူးဟုတ်လားအဲ့ဒီဖုံးတွေကိုဖြတ်တောက်ဖို့လိုတာပေါ့ပြီးတော့ဦးဇင်းတို့ပြောရင်တာကဒီ9ရက်အတွင်းလေးမှာတော့စိတ်ကိုအများကြီးပြတ်သားစေခြင်းတယ်ကိုက9ရက်ပြီးလို့ရှိရင်အိမ်ပြန်မယ်အလုပ်တွေထဲပြန်ဝင်မယ်ဆိုတော့စိတ်ကအဲ့ဒီတဲကိုသွားဖို့အလားအလာကအများကြီးရှိနေတယ်နော်အဲ့တော့ဘာပဲပြောပြောဒီအချိန်လေးမှာတော့အရန်ကိုစိတ်ကိုပြတ်သားဖို့ထားလိုက်တော့ငါဘယ်တော့ပဲဒီကိစ္စမပြတ်မသားဖြစ်နေလဲအိမ်ပြန်ပြေးလို့တော့မဖြစ်တော့ဘူးလေ9ရက်ကတော့ဆုံးအောင်နေရတော့မယ်ဟုတ်လားအဲ့တော့နေရမယ့်အတူတူတော့ပြတ်သားဖြစ်ပြီးတော့နေလိုက်တာမကောင်းဘူးလားကောင်းတယ်နော်အဲ့ဒါကိုလည်းတစ်ခုပြောခြင်းတယ်နောက်တစ်ခုကဒီဖြစ်ခဲ့တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့အတိတ်နဲ့ပတ်သက်ပြီးတော့လည်းပဲအရန်ဖြတ်တောက်ထားစေခြင်းတယ်မဖြစ်သေးတဲ့အနာဂတ်နဲ့ပတ်သက်ပြီးတော့လည်းပဲမလုပ်ထားစေခြင်းအရန်ဖြတ်တောက်ထားစေခြင်းတယ်အတိတ်နဲ့အနာဂတ်ကိုအရန်ရှင်းထုတ်ပြီးတော့လောလောဆယ်ဒီပြစ္ဆုတ်ပံကိုနားလည်အောင်ငါကြိုးစားပြီးတော့တတိထားပြီးတော့ကြည်မယ်ဆိုတဲ့မြင်မာတဲ့စိတ်ဓာတ်မျိုးရှိသေးခြင်းတယ်ဟုတ်လားတပြစ္ဆုတ်ပံမှာဒီစိတ်ကလေးထားပြီးတော့အမှန်တရားကိုသိအောင်လေ့လာတယ်ဆိုတာကလည်းဒီသတိပဋ္ဌာန်မှာပဲဒါပါပဲဟုတ်လားအဲ့တော့ဒါကတော့ဦးဇင်းတို့ဏီကုံကျုပ်တိုက်တွန်းခြင်းတဲ့အကြောင်းအရာလေးပေါ့နော်စကားမပြောကြဖို့ဒါလည်းအလုံးမလည်းအရေးကြီးပါလေဟုတ်လားဦးဇင်းလေးတွေခေါ်ပြီးတော့ယောဂီတွေကိုနည်းနည်းလေးလိုက်ပြီးတော့ကြည့်ခိုင်းခြင်းတယ်ပေါ့ဘုန်းကြီးလေးတွေကကြည်နေတယ်ဆိုတော့နည်းနည်းတော့မလုပ်တော့တတိလေးတော့ပိုးပြီးတော့ကတ်သွားနေတော့နော်ပြီးတော့တခုပြောရင်တာကကိုတယောက်ကကောင်းကောင်းမွန်မွန်မနေလိုက်လို့အများအတွက်ထိခိုက်မှုရှိတယ်ဆိုတာလေးကိုစဉ်းစားသိခြင်းနဲ့ပေါ့နော်အဲ့တော့ကိုကြောင့်ကိုကိုထိခိုက်ရုံညမကပဲနဲ့ကိုကြောင့်သူတစ်ပါးကိုထိခိုက်မှုပါရှိသွားတယ်ဆိုတာကိုသိရင်နည်းနည်းတော့ပိုးပြီးတော့အရှိအကြောက်ပိုးပြီးတော့ကြီးမယ်ပေါ့ကိုကယောဂီဝက်ကလေးတွေနဲ့နေနေတာဆိုတော့တာမန်လူတွေမှာရှိတဲ့အရှိအကြောက်ထက်တော့ပိုးပြီးတော့အရှိအကြောက်ရှိဖို့မလိုဘူးလားဟုတ်နော်အရှိအကြောက်ဆိုတာကပြောမယ်ဆိုရင်အကျယ်ကြီးနော်ဟုတ်လားယောဂီတွေအရှိအကြောက်မရှိဘူးလို့ဆိုလိုတာမဟုတ်ဘူးဟုတ်လားအရှိအကြောက်ဆိုတာဘာကိုပြောတာတော့အကုသိုလ်ဖြစ်မှာကိုရှက်တယ်အကုသိုလ်ဖြစ်မှာကိုကြောက်တယ်
တော့အကုသိုလ်ဆိုတာကအဆင့်အမျိုးမျိုးမရှိဘူးလားအကုသိုလ်ဖြစ်မှာကိုသာတကယ်ရှင်းမယ်တကယ်ကြောက်မယ်ဆိုရင်အကုသိုလ်ကဖြစ်เสียအကြောင်းတော့မရှိဘူးနော်ဟုတ်တယ်မို့လားအဲ့တော့အခုယောဂီတို့ရဲ့အဆင့်ကအကုသိုလ်ဖြစ်မှာကိုရှက်တယ်ကြောက်တယ်ဆိုတာကကာယကံဝစီကံအကုသိုလ်မျှလောက်မကဘဲနဲ့စိတ်ထဲမှာဖြစ်နေတဲ့အကုသိုလ်တွေကိုတောင်ရှက်တယ်ကြောက်တဲ့အဆင့်ထိမြင့်တင်ဖို့မလိုဘူးလားအဲ့ဒီအဆင့်ထိကိုယ့်ကိုယ်ကိုမြင့်တင်ထားမှာဆိုလိုတာကတတိလက်လွတ်ဖြစ်နေတာရှက်เสียကြောက်เสียဆိုတဲ့အဆင့်မျိုးပေါ့ကျန်တဲ့အချိန်မှာအဲ့လောက်မမြင့်မအောင်တော့မှဒီ9ရက်အတွင်းလေးတော့9ရက်ဟီရီဥတ္တပကိုငါအရင်မြင့်တင်ထားမှာတတိလက်လွတ်သွားတာလာတာမျိုးတတိလက်လွတ်ပြောတာဆိုတာမျိုးတတိလက်လွတ်စားတာတောက်တာမျိုးဒါဟာရှက်เสียဒါဟာကြောက်เสียအဲ့ဒီအဆင့်ထိအရှက်အကြောက်ကိုမလုပ်ထားသေးခြင်းတော့မြင့်တင်ထားသေးခြင်းတော့အဲ့လိုကိုကစံပြသဘောမျိုးလေးအရှက်အကြောက်ကြီးကြီးနဲ့နေမယ်ဆိုရင်ကိုအကျိုးရှိုံနေမကအောင်နော်ကိုမြင်လိုက်ရတဲ့ဘေးကယောဂီကလည်းဘာဖြစ်သွားနိုင်တော့အများကြီးသူ့ကိုထိမ့်သိမ့်ပေးရရောက်သွားတယ်နော်အတန်တိတ်ဘာဖြစ်သွားတော့အကောင်းဆုံးလမ်းညွှန်ချက်ပေးရတောင်ရောက်သွားတယ်လို့ဆိုခြင်းတယ်ဟုတ်လားအဲ့တော့ကိုမကောင်းတရားနေလိုက်တာဟာကိုတွေမကောက်သူများပါမကောင်းသွားတယ်ကိုကောင်းကောင်းနေလိုက်ခြင်းဟာကိုတွေမကောက်သူများပါကောင်းသွားတယ်အဲ့ဒါတွေကိုလည်းခြေခြေပြန့်ပြန့်စဉ်းစားသိခြင်းတယ်ပေါ့ဟုတ်လားလူတယောက်ကိုဓာတ်ရိုက်ဒါမလုံးနဲ့ဒါလုံးလို့သွားပြီးတော့ပြောဖို့ဆိုတာကတကယ်မှသိပြီးတော့မလွယ်ဝင်လေးတယ်ဟုတ်လားအဲ့တော့အကျိုးတဲ့အကြောင်းတဲ့ကိုယ့်အကိုနားလည်ပြီးတော့ကိုယ့်ကိုကောင်းအောင်နေလိုက်ရရင်တော့ပြောတဲ့လူတွေလည်းပြောကြမလို့ကြားတဲ့လူလည်းအကုသိုလ်ဖြစ်เสียအကြောင်းမရှိဘူးပေါ့ဟုတ်လားဒါကြောင့်မလို့ဦးဇင်းကအဲ့ဒါလေးတွေကိုဦးစားပေးပြီးတော့ပြောတာပါဟုတ်လားအဲ့တော့တရားဟောတာတဏှာကြီးတောင်ရှိသွားပြီနော်အဲ့တော့ပြောခဲ့တဲ့စကားတွေအကုန်လုံးပြန်ပြီးတော့နှိမ့်ချုပ်ကြည့်မယ်နော်တရားအထုတ်ပုံအထုတ်နည်းကိုပြောတာထက်ဒီကနေ့အထုတ်ခြင်းတဲ့စိတ်တရားတရားထက်သန်ဖို့အတွက်ဒီလုပ်ငန်းကိုစ조사အထုတ်ရင်ရရှိမဲ့အကျိုးရလဒ်ကိုဦးစားပေးပြီးတော့ပြောပါတယ်ဟုတ်လားအကျိုးရလဒ်ကိုအကျဉ်းမြင့်နှစ်ပိုင်းပိုင်းပြီးတော့ဦးဇင်းပြောလိုက်ပါတယ်ပထမတစ်ပိုင်းကဘာတုံးဆိုတော့နေရတဲ့အခိုက်အတန့်လေးမှာချမ်းချမ်းသာသာတက်တောင့်တက်တာငြိမ်ငြိမ်အေးအေးနေနိုင်ခြင်းဆိုတဲ့အကျိုးကျေးဇူးတရားအထုတ်ရင်အထုတ်သလောက်ချမ်းချမ်းသာသာတက်တောင့်တက်တာငြိမ်ငြိမ်အေးအေးနေနိုင်သွားမယ်ပေါ့နော်ဒါမျှော်မှန်းချက်ကောမထားသင့်ဘူးလားဒီအကျိုးရလဒ်ကိုထားတဲ့နော်ပို့ပြီးတော့ချမ်းသာအောင်တက်တာအောင်ငြိမ်အေးအောင်ငါနေတတ်ဖို့ကိုကြိုးစားမယ်နေတတ်မှလည်းနေနိုင်ပါလေနေကိုမနေတတ်ဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလို့ဟုတ်လားဒါကြောင့်ပြစ္ဆုတ်ပံနေနေတဲ့အခိုက်အတန့်မှာချမ်းသာခြင်းတက်တာခြင်းငြိမ်အေးခြင်းဆိုတဲ့အကျိုးရလဒ်မရဘူးလားရတယ်နောက်တစ်ချက်ကဘာတော့သေချာပေါက်တစ်ချိန်မှာတွေ့ရမယ်ပျက်စီးမှုနော်ယောဂဗျာနှိမ့်ဆက်မှုပျက်စီးမှုဒီခန္ဓာကိုယ်ကြီးရဲ့သဘာဝပဲဘာမှထူးဆန်းတဲ့ကိစ္စမဟုတ်ခက်နေတာကဘာလဲဆိုတော့အဲ့ဒီကိစ္စကိုနားမလည်နိုင်တဲ့ကိစ္စမသိမှုနော်အဲ့ဒီမသိမှုကအဲ့ဒီသဘာဝအမှန်တရားကြီးနဲ့ထိတ်တိုက်တွေ့လာတဲ့အချိန်မှာဘာလို့တော့မလို့အကြီးအကျယ်ကိုတုံလုံးခြောက်ခြားစေတော့မယ်ဒါကြောင့်အဲ့ဒီမသိမှုကိုတဖြည်းဖြည်းနဲ့ပါတော့အောင်ဘာလို့ဖို့လို့တော့သိမှုနဲ့အစားထိုးရမှာနော်အဲ့ဒီသိမှုဉာဏ်ပညာကအဲ့ဒီပြဿနာအဲ့ဒီအခက်အခဲအဲ့ဒီသဘာဝနဲ့ရင်ဆိုင်တွေ့ကြုံလာတဲ့အခါမှာကိုယ့်ကိုအများကြီးသက်သာရမရစေဘူးလားအဲ့ဒါပညာရဲ့အလွန်ကြီးမားတဲ့တရားဓမ္မတို့ဦးဇင်းတို့တွေအားကိုးရာဆိုတဲ့အနေအထားဆိုတာအဲ့ဒါပြောတာပဲဒါကြောင့်ဦးဇင်းတို့ဒေသနာတွေထဲမှာအများကြီးရှင်းပြတာရှိတယ်ပညာသီတာအားကိုးရာဆိုတာကတကယ်ဒုက္ခရောက်ဖို့ကြုံလာပြီဆိုလို့ရှိရင်အဲ့ဒီအသိပညာရှိမှသာလေအဲ့ဒီလူသက်သာရမှာဘာမှမဆိုင်ဘူးတန်ဖိုးချင်းဘာမှမဆိုင်ဘူးဥစ္စာပစ္စည်းလောကီတတ်ပညာနော်လောကီအမိတ်ဆွေပေါင်းတင်ချစ်သူခင်သူအဲ့ဒါတွေနဲ့ဒီပညာရဲ့တန်ဖိုးနဲ့ဘာမှမဆိုင်ဘူးဟုတ်လားဒါကြောင့်တစ်ချိန်မှာရှောင်လို့လွှဲလို့မရတဲ့တေချာဘောက်ကိုတွေ့ရမယ်ဒီအခက်ခဲကိုအပြေလဲအောင်ဝိုင်းဝန်းပြီးတော့ဖြည့်ရှင်းမယ်တနည်းအားဖြင့်အကုန်လုံးတာဝန်ယူတယ်လို့ဆိုရလောက်အောင်အားကိုးရလို့ပြောရမယ်ပညာဆိုတဲ့အားကိုးရကိုဒီတရားဘာဝနာကိုအားထုတ်ခြင်းအဖြစ်မရနိုင်ဘူးလားရနိုင်တယ်နော်အဲ့ဒါကိုအရင်ဗာလေးကိုပြပြီးတော့ပြောတော့အတ္တဟိအတ္တနောနာထောဆိုတဲ့ဂါထာလေးကိုပြပြီးတော့ပြောတယ်ဟုတ်လားကိုအားကိုးရမယ်သူများအားကိုးလို့မရဘူးရနိုင်ခဲ့တဲ့အားကိုးရကိုရဖို့အတွက်ကိုယ်စိတ်ကိုကိုဘာလို့မလို့ကောင်းကောင်းဆုံးမရမယ်အတရားအထုတ်တယ်ဆိုတာအဲ့ဒီအလုပ်ကိုလုပ်နေတာပေါ့နော်ဒါကိုအရင်တို့အဓိကထားပြီးတော့ပြောပါတယ်ဟုတ်လားအဲ့တော့အကုန်လုံးအနှစ်ချုပ်ပြီးတော့ပြောမယ်ဆိုရင်ပါလေမသေးခင်မှာနေရာတော့မှလည်းချမ်းချမ်းသာသာလေးနေနိုင်ဖို့ဟုတ်လားတည်တဲ့အချိန်မှာလည်းပဲချမ်းချမ်းသာသာသိပြီးတော့ဘဝတန်တရားမှာချမ်းချမ်းသာသာရှိသေးဖို့ဒီဘဝတွေရဟန္တာဖြစ်အောင်အထုတ်နိုင်မယ်ဆိုတော့တိုင်းထက်လုံးပေါ့နော်ဘဝရဲ့ပုံမှာအဲ့လောက်အမြင်မရှင်းသေးဘူးဆိုရင်တော့ဘဝကဘာလို့ရမှာတော့ဆက်ရအောင်မှာဟုတ်လား
ဆက်ရအောင်ပဲအတူတူဆိုရင်တော့ကောင်းတဲ့ဘဝဆက်ရတာမကောင်းလားကောင်းတယ်အဲ့လိုနဲ့တဘဝပြီးတဘဝပို့ပြီးတော့ဉာဏ်ရည်တွေမြင်မာတဲ့ပါရမီတွေပို့ပြီးတော့ထူခဲ့တဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေဖြစ်ပြီးတော့နောက်ဆုံးမဉ္ဇဉ်ပူဉ္ဇဉ်ရပြီးတော့ဒုက္ခဆက်မသိနိုင်ဘူးလားသိနိုင်တယ်ပေါ့နော်ဒီဘဝနဲ့ဒုက္ခဆက်သိအောင်လုပ်မယ်ဆိုရင်တော့အတိုင်းထက်လွန်ပေါ့ဟုတ်လားအေးတော့ဒီကနေ့တရားဘာဝနာအထုတ်ခြင်းရဲ့အကျိုးရလဒ်ကိုပြောပြပြီးတော့တရားတရားကိုထက်သန်စေဖို့ရည်ရွယ်ချက်နဲ့ဒါဦးဇင်းတို့ပြောခဲ့ပါတယ်ဟုတ်လားနေတော့မှလည်းပဲချမ်းချမ်းသာသာနေတတ်နေနိုင်ဖို့နော်ဒေကြပေါက်တွေ့ရမယ်ပျက်စီးမှုကြုံလာတဲ့ချိန်မှာလည်းပဲချမ်းချမ်းသာသာတည်တည်ငြိမ်ငြိမ်အေးအေးဆေးဆေးလက်ခံနိုင်မှုအပြည့်အဝနဲ့မတုံမလှုပ်ချမ်းချမ်းသာသာရှိစေဖို့တကယ်အားကိုးရရှိမရှိဆိုတာအဲ့ဒီချိန်ကျမှသိမှာနော်ခုချိန်မှာတော့ကျမကြီးကလည်းကောင်းတယ်စာသာရကိုယ့်ကိုဟုတ်တယ်လို့ထင်တဲ့အပိုင်းလေးတွေလည်းရှိမယ်အာမအခက်ခဲမရှိဘူးလို့ထင်ကောင်းထင်မယ်ပေါ့ဟုတ်လားဒါပေမဲ့ဘောကဒီတိုင်းသွားနေမှာမဟုတ်ဘူးနော်ဒီတိုင်းသွားနေမှာမဟုတ်ဘူးနော်ဘေးတိုင်းသွားမှာတော့မကောင်းတဲ့ဘက်ကိုဥတည်ပြီးတော့သွားနေတာဟုတ်လားဒါကိုဦးဇင်းတို့အများကြီးကြိုတင်ပြီးတော့ညံထဲမှာအမြင်ရှင်းရှင်းသိမထားသင့်ဘူးလားသိထားတယ်လေအဲ့ဒါကိုသိထားသင့်ပဲသိထားတယ်ဆိုလို့ရှိရင်ဘယ်နည်းနဲ့အဲ့ဒီချိန်မှာအကောင်းဆုံးအားကိုးရာကိုရနိုင်မလဲဆိုတဲ့အဖြေကပို့ပြီးတော့ပြီးပြင်းလာမယ်ပေါ့ဟုတ်လားအဲ့တော့ကိုလုံနေတဲ့အလုပ်ရဲ့တန်ဖိုးကြီးမားပုံအဓိပ္ပာယ်ရှိပုံကိုဒါဦးဇင်းလက်တွေ့ကြကြတွက်ချက်ပြီးတော့ပြောတာပါဟုတ်လားလောဆယ်နေရာတော့မှလည်းချမ်းချမ်းသာသာနေရဖို့တော့တစ်ချိန်မှာတကက်အားငယ်ရမယ့်အချိန်မျိုးမှာအားမငယ်ဖို့ဟုတ်လားတကက်အခက်အခဲတွေ့လာတဲ့အချိန်မှာလွယ်လွယ်ကူကူရှိစေဖို့ဘာလို့တော့ပညာလို့လေနော်အဲ့ဒီပညာကိုဘာလို့ညညာတော့ရှားနေတာဟုတ်လားအဲ့ဒီပညာကအခုလဲချမ်းသာစေလိမ့်မယ်နောင်လဲကောင်းတဲ့ဘဝကိုရစေလိမ့်မယ်လို့မြတ်စွာဘုရားဟောထားတဲ့ပညာပရိဟိနာတုတ်တံအရာအခုပြောရတဲ့စကားတွေအကုန်လုံးအကျုံးဝင်မနေဘူးလားဝင်နေတယ်ဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့သည်အပမာဒဆိုတဲ့တတိတရားနော်ဆွေဆွေမြင့်မြတ်ထားပြီးတော့ထက်တန်တဲ့ဇွဲလုံးလာဝရိယနဲ့နော်တတိပဋ္ဌာန်တရားများကိုစ조사အထုတ်ပြီးတော့နောက်ဆုံးမဉ္ဇဉ်ဘုညမျက်နှိပ်ပံကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေတည်း